ကျွန်တော်နှုတ်ကပတ်တော်ကိုအတူတူကြည့်စေချင်ပါတယ်။ဘာမှလဲဆိုရင်ယာဇဝင်ချုပ်ဒုတိယဆောင်ယာဇဝင်ချုပ်ဒုတိယဆောင်အခန်းကြီး20ယာဇဝင်ချုပ်ဒုတိယဆောင်အခန်းကြီး20အခန်းကြီး20အခန်းငယ်20ကိုကျွန်တော်ဖတ်ချင်တယ်။အခန်းငယ်20ရဲ့ခါခွေးကိုကျွန်တော်ဖတ်ချင်တယ်။ခါခွေးဆိုတော့ဒါဒုတိယအကြောင်းအနေစမှာပေါ့နော်။ခါခွေးဒုတိယအပိုင်းလေးရနေအခန်းကြီး20အခန်းငယ်20သင်တို့ဤဖျားသခင်ကိုယုံကြည်ကြလော့ဘို့ပြုလင်တည်ကြည်ကြလိမ့်မည်ပရောဖက်တော်တို့ကိုယုံကြည်ကြလော့ဘို့ပြုလင်အောင်မြင်ကြလိမ့်မည်ဟုမိန့်တော်မူ၏ဒီလိုပြောသင်တို့ဤဖျားသခင်ကိုယုံကြည်ကြလော့ believe your god သင်ရဲ့ဖျားကိုယုံကြည်ပါဘို့ပြုရင်ဘာဖြစ်မလဲတည်ကြည်ကြလိမ့်မည်ပြီးတဲ့အခါမှာပရောဖက်တော်တို့ကိုယုံကြည်ကြလော့တို့ပြုလင်အောင်မြင်ကြလိမ့်မည်ဟုမိန့်တော်မူ၏အောင်မြင်ကြလိမ့်မည်ယုံကြည်သူဆိုတာဟာသူများနဲ့မတူပဲကျွန်တော်ထူးကြရမယ်ဘုရားသခင်ရဲ့သားသမီးတယောက်ဟာလောကမှာဖြစ်နေတဲ့အခြေအနေတွေမှာကိုယ်လည်းပါသွားတာမဟုတ်ပဲနဲ့ကိုယ်ကအဲ့အလဲမှာဖျားဘုံထင်ရှားဖို့အတွက်ဖြစ်တယ်အဲဂုတုတိုင်းပြည်ကိုဖျက်ဆီးတဲ့ကောင်းကင်တမန်ဟာလာမှောက်လန်တော့ကမောရှေကနမိတ်လက္ခဏာ10မျိုးအဲဂုတုမှာပြတော့ကအဲဂုတုပြည်သူပြည်သားတွေဒုက္ခရောက်တယ်အဲဂုတုမှာရှိတဲ့စီးပွားရေးတွေပြဿနာတက်တယ်စီးပွားရေးတွေကျဆင်းတယ်လူတွေတေကြတယ်လူတွေယောဂရတယ်စီးပွားလုံးမဲ့နိုင်မြင့်ကြီးကိုယ်တိုင်ပျက်စီးသွားတယ်ဒါပေမဲ့ဘေးနေရာမှာတော့မပျက်စီးဘူးလဲဆိုတော့အဲဂုတုတိုင်းပြည်ရဲ့ဂေါရှင်အရက်မှာတော့မပြည့်စည်ဘူးဖျားသားသမီးတယောက်ဟာလောကမှာရှိတဲ့လူတွေနဲ့မတူဘဲနဲ့ထူးခြားရမယ်သင်တို့ကဤလောကရဲ့အလင်းဖြစ်တယ်ဤလောကရဲ့စားဖြစ်တယ်ဒီလောကနဲ့သင်ဟာအရသာလုံးဝမတူဘူးဒီလောကနဲ့သင်ဟာလုံးဝအယောင်မတူဘူးဒီလောကထဲမှာသင်ဟာရှိနေပင်မဲ့ဒီလောကသားမဟုတ်သင်တို့ကအထက်ကလာတဲ့သူဖြစ်တယ်ဖျားသခင်ရဲ့သားသမီးဖြစ်တယ်ဖျားသခင်ရဲ့ဝိညာဉ်တော်ကိုရတော်သူဖြစ်တယ်ဖျားသခင်ရဲ့တောင်းကင်တမန်တွေစောင့်ရှောက်ခြင်းကိုခံရတော်သူဖြစ်တဲ့အတွက်အသက်ရှင်တဲ့ထာဝရဘုရားကိုကိုးကွယ်တော်သူဖြစ်တဲ့အတွက်ကျွန်တော်ဟာဒီလောကမှာဖြစ်တဲ့ပုံစံနဲ့တူစရာအကြောင်းလုံးဝမရှိပါဘူးဒီလောကကလူတွေကြုံတဲ့ပုံစံမျိုးလဲကျွန်တော်တို့ကြုံစရာမလိုပါဘူးဒီလောကမှာရှိတဲ့လူတွေရင်ဆိုင်ရတဲ့ပြဿနာတွေကိုလဲကျွန်တော်တို့ရင်ဆိုင်စရာမလိုပါဘူးရင်ဆိုင်နေရင်တောင်မှကျွန်တော်တို့ရတဲ့ရလက်နဲ့ဒီလောကမှာရှိတဲ့လူတွေရတဲ့ရလက်ဟာလုံးဝမတူစရာပါဘူးလုံးဝမတူစရာပါဘူးဘာကြောင့်ကွာရတာလဲသင်ကွာချဖို့အတွက်လိုအပ်တယ်ဘလို့အသက်တာနဲ့အသက်ရှင်ရင်ကွာချားမလဲဘလို့နေထိုင်ရင်ကွာချားမလဲဆိုတဲ့အဖြေလေးကိုကျွန်တော်တို့ရှာဖို့အတွက်လိုအပ်ပါတယ်ဒီမှာဘာပြောလဲဆိုရင်သင်တို့ဤဖျားသခင်ကိုယုံကြည်ကြလော့ဘို့ပြုလို့ရှိရင်ဘာဖြစ်မလဲဆိုတော့တည်ကြည်ကြလိမ့်မည်သင်တို့ရဲ့ဖျားကိုယုံကြည်လော့ only believe ဘာဖြစ်မလဲတည်ကြည်ကြလိမ့်မယ်အင်္ဂလိပ်ဂျမ်းပိုက်ကလေးနဲ့ကျွန်တော်ဖတ်ချင်တယ်English ကျမ်းပိုက်လေး ਨੇ Believe in the Lord your God so shall ye be established Believe his prophets so shall ye prosper ပရမတ်ကူဟာ Believe in the Lord your God သင်ဖျားအောင်သင်ယုံရမယ်အဲ့ဒါဆိုဘာဖြစ်လဲဆို so shall ye be established တိဆောက်ချင်းရှိလိမ့်မယ် We believe his prophet, so you shall ye prosper. ဒီမြန်မာကျမ်းစာမှာတော့တည်ကြည်လိုက်မယ်။ prophet ကိုယုံရင်ဘာဖြစ်မလဲ။အောင်မြင်လိုက်မယ်။အင်္ဂလိပ်ကျမ်းပိုက်မှာပြောတယ်။ဖျားသခင်ကိုယုံကြည်ဘာဖြစ်မလဲ။ establish ဖြစ်မယ်။ဖျားသခင်အသင်ကိုဘာလုပ်မလဲဆိုတော့တိုးတက်စေမယ်။တည်ကြည်စေမယ်။တည်ဆောက်ပေးမယ်။ဒါပဲလားဆိုတော့မဟုတ်ဘူး။ prophet ကိုယုံကြည်ရင်ရောဘာထပ်ဖြစ်အောင်မလဲ။You shall prosper. သင်ဘာဖြစ်မလဲ?ကြွယ်ဝလိမ့်မယ်။အောင်မြင်တယ်ဆိုတော့ဘေးအောင်မြင်ခြင်းလေ။ခန္ဓာစိတ်ဝိညာဉ်မှာကြွယ်ဝခြင်းခံစားရခြင်း။ဒါကြောင့်လောကမှာနေတဲ့ကာလမှာ
လောကမှာရှိတဲ့လူတွေပြဿနာဒီလိုတက်ဒီလိုကြုံနေတဲ့အချိန်မှာငါလဲအဲ့ထဲကတယောက်ပဲလို့မခံစားစေချင်ဘူးဒါငါအတွက်မဟုတ်ဘူးအဲ့ကုတုတိုင်းပြည်မှာဖျက်ဆီးတဲ့ကောင်းကင်တမန်ရောက်လာတဲ့အခါအဲ့ဖျက်ဆီးခြင်းဘေးဥပကသင်နဲ့သင်ရဲ့အိမ်သူအိမ်သားတွေအတွက်မဟုတ်ဘူးလို့ကျမ်းစာပြောတယ် is real အဲ့ကြောင့်မြေကြီးမှာဖြစ်လာတဲ့ပြဿနာဟာငါအိမ်အတွက်မဟုတ်ဘူးငါအတ္တအတွက်မဟုတ်ဘူးငါခန္ဓာကိုယ်အတွက်မဟုတ်ဘူးဒီယောဂဒီပြဿနာဒီအခြေအနေဒီအခက်အခဲဒီလုပ်ငန်းအဆင်မပြေခြင်းတွေကငါအတွက်မဟုတ်ဘူးအဲ့ဒါအဲကူတူမှာပဲဖြစ်တာအဲ့ဒါငါအိမ်အတွက်မဟုတ်ဘူးဆိုတာမျိုးယုံကြည်ရမယ်အဲ့ဒီလိုမျိုးကြုံတဲ့ကာလမှာသင်ကြွယ်ဝဖို့အောင်မြင်ဖို့အတွက်လုပ်ရမယ့်အရာနှစ်ခုရှိပါတယ်။တစ်ခုကတော့ဖျားသခင်ကိုယုံကြည်ဖို့ဖြစ်တယ်။ဒုတိယတစ်ခုကတော့ဖျားသခင်ရဲ့ prophet ကိုယုံကြည်ဖို့ဖြစ်တယ်။ကျမ်းစာပြောပြီးသားဖျားသခင်ကိုယုံကြည်လို့ prophet ကိုယုံကြည်တော့ဘာဖြစ်မလဲ။ Shall ye prosper ကျွေဝမယ်။အောင်မြင်မယ်။မတူစေရဘူး။ဒါကြောင့်ဒီတမန်ကျမ်းစာထဲမှာဖျားသခင်နဲ့ဖျားသခင်စေလွတ်တဲ့လူတွေရဲ့prophet ရေဝေငှဟောပြောချက်တွေကိုနာခံတဲ့အခါမှာဘာဖြစ်လဲမနာခံတဲ့အခါမှာဘာဖြစ်လဲဆိုတာလေးကိုကျွန်တော်တရားလေးသိစေချင်ပါတယ်ဖခင်ရဲ့နှုတ်ကပတ်တော်ကိုဝေငှနေတဲ့ prophet ရေဟောပြောချက်ကိုနားထောင်နေသူနဲ့မနားထောင်နေသူရဲ့အသက်တာဟာအရန်กว่าပါတယ်ကမ္ဘာဦးကျမ်းထဲမှာကမ္ဘာဦးကျမ်းအခန်းကြီး6မှာနောအေးရဖခင်နဲ့တွားလာတယ်နောအေးရဖခင်ရဲ့ prophet ဖြစ်တယ်ဘာလို့ prophet လို့ကျွန်တော်သတ်မှတ်လဲ။နော်အေးကအနာဂတ်မှာဘာဖြစ်မလဲသူကြိုသိတယ်။အနာဂတ်မှာမကြခင်မှာကဘာကြီးကိုရေလွှမ်းမိုးလာတော့မယ်။ကဘာမှာရှိတဲ့စီးပွားတွေအကုန်ပြတ်မယ်။ကဘာမှာရှိတဲ့လူတွေရဲ့အိမ်တွေအကုန်ပြတ်စီးမယ်။ကဘာမှာရေလွှမ်းမိုးခြင်းလာတော့မယ်ဆိုတာကိုဘသူကြိုဟောလဲဆိုတော့ဖျားသခင်ရဲ့ prophet ဖြစ်တဲ့နော်အေးကအဲ့ဖွင့်ပြချက်ရပြီးတော့နှစ်ပေါင်း100လုံးလုံးတရားလိုက်ဟောတယ်။အဲ့ဖွင့်ပြချက်ကိုသူရတာနဲ့တပြိုင်နက်ဖွင့်ပြချက်အပေါ်မှာအခြေခံပြီးတော့သူ့အတ္တတာကိုသူပြင်ဆင်တယ်။သူ့မိသားစုအတွက်သူပြင်ဆင်တယ်။ဖျားသခင်ကဒီကဘာကိုဖျက်ဆီးတော့မယ်ဆိုတဲ့ဖွင့်ပြချက်ကိုသူကြားတယ်။အဲ့အတွက်သူဘာလုပ်တော့လဲဆိုလို့ရှိရင်သူတင်းမောဆောက်တယ်။အဲ့တင်းမောဆောက်ပါဆိုတဲ့ဖွင့်ပြချက်ကလည်းဖျားထံကသူလာလာ။ဒီ prophet ကဖျားနဲ့ရင်းနှီးတဲ့အတွက်ဖျားအတန်ကြားနိုင်တာဖြစ်တဲ့အတွက်ဒီကာလဟာအရင်ကာလလိုငါအသက်ရှင်လို့မရဘူးဒီကာလမှာငါအနာဂတ်မှာဖြစ်လာမယ်အနာဂတ်မှာဖြစ်မယ် crisis အတွက်ကဘာမှာဖြစ်လာတော့မယ်ဒီပြဿနာတွေအခြေအနေတဲမှာငါနဲ့ငါမိသားစုမတည်ဖို့အတွက်ငါနဲ့ငါမိသားစုဟာလောကသားတွေဆုံးရှုံးမဲ့အထက်မှာငါတို့အတူရောပါပြီးမဆုံးရှုံးဖို့အတွက်ဖခင်ကသူတစ်ခုခုမလုတ်ခင်သူ့ prophet ကိုအမြဲတမ်းသူကကြိုပြောတယ်ကြိုပြောတယ်အာမုခန်းကြီး3အခန်းငယ်ခုနှစ်ပါအငယ်6ကနေကျွန်တော်အငယ်ခုနှစ်ပဲဖတ်မယ်အကယ်စင်စစ်အရှင်ထာဝရဘုရားသည်မိမိကျွန်ပရောဖက်တို့အားမဖော်မပြပဲအဘယ်အမှုကိုမျှစီရင်တော်မမူတဲ့သူရဲ့ကျွန်ပရောဖက်တွေကိုဘုရားအရင်မပြောဘဲနဲ့မြေကြီးမှာဘယ်စီရင်ခြင်းကမှမရောက်လာနိုင်ဘူးမြေကြီးမှာရှိတဲ့ပြဿနာတွေအားလုံးမတိုင်ခင်မှာဘုရားကအမြဲတမ်းသူ prophet တွေကိုကြိုမှာပြီးသားဒါကြောင့်မြေကြီးပေါ်မှာနောအေးလက်ထက်မှာရေလွမ်းမိုးခြင်းရောက်လာမယ်ဆိုတာကိုဖျားသခင်ကနောအေးကိုကြိုပြောပြီးသားတလောကလုံးကိုတော့မပြောနောအေးကိုပဲပြောတယ်အဲ့တလောကလုံးကအဲ့ဖျားသခင်ရဲ့အတန်ကိုကြားဖို့တည်းဘသူရှိကိုသွားလဲဆိုနောအေးအတန်ကိုနောအေးရှိကိုသွားနောအေးဟောပြောချက်ကိုယုံဖို့လိုတယ်နောအေးဖွင့်ပြချက်ကိုယုံဖို့လိုတယ်နောအေးဘာတွေပြင်ဆင်နေလဲလိုက်ကြည့်ဖို့လိုအပ်တယ်နောအေးကတည်တယ်မကြခင်ကဘာမှာရေလွမ်းမိုးခြင်းလာမယ်ရေလွမ်းမိုးခြင်းရောက်လာမယ်ရေလွမ်းမိုးခြင်းလာတဲ့အခါမှာမြေကြီးပေါ်မှာရက်ဘနရက်ကမိုးရွာမယ်ရေကဘနရက်လောက်မြေကြီးမှာတီမယ်အဲ့ရေတွေကဘနရက်နေခန်းချောက်သွားမယ်အတိအကျတော့မလာဘူးအဲ့မဲ့ကျင်းတည်တာတော့မြေကြီးပေါ်မှာရေလွမ်းမိုးခြင်းလာမှာတော့ဘုရားကြူပြောတယ်ဒီလိုပဲကဘာမှာကက်ယောဂါတွေရောက်လာမယ်တော့ဘုရားကြူပြောတယ်ဒါပေမဲ့ကက်ယောဂါနာမည်တော့ပြောချင်မှပြောမှာကက်ယောဂါတော့လာမှာကဘာမှာတနိုင်ငံနဲ့တနိုင်ငံစစ်ဖြစ်မယ်ပြောကြိုးပြောတယ်ဘုရားသခင်ကတော့ကြိုးမပြောတဲ့ဘုရားမဟုတ်ကြိုးပြောတယ်ဘုရား
ဓာရီကိုမတားနိုင်တာမဟုတ်ဘူးဓာရီကိုတားလို့ရတယ်ဒါပေမဲ့ဓာရီအားလုံးကဖျားသခင်ရဲ့ order ထဲမှာအကုန်ဖြစ်ပြနေတာဖျားလွန်ခဲ့တဲ့နှစ်ပေါင်း2000လွန်ခဲ့တဲ့နှစ်ပေါင်း4000ဟိုကပတ်ကနဦးတွေကကြိုးပြောခဲ့တယ်ဖျားဒါပေမဲ့အဲ့ဒီအလဲမှာအများနဲ့ဖျားသခင်ကလေစုံစမ်းနောက်ဆက်ချင်းနဲ့တကွထွက်မြောက်ရလမ်းကိုလည်းပြင်ဆင်တဲ့ဖျားဖြစ်တဲ့အတွက်အများနဲ့အဲ့မှာဘာရှိလဲဆိုတော့ထွက်ပေါက်ရှိထွက်ပေါက်ရှိဒါပေမဲ့အဲ့ဒီထွက်ပေါက်ကတော့ဖျားသခင်ရဲ့နှုတ်ကပတ်တော်ကိုဝန်ခံပြီးတော့နာခံမှပဲအဲ့ထွက်ပေါက်တွေရောက်မှာ။ကြောင့်တော်တော်များများသောသူတွေဘာကြောင့်ဆုံးရှုံးရတာလဲဆိုတော့ဖျားအတန်နားမထောင်လို့ဖြစ်တယ်။အဲကြောင့်တင့်ရဲ့ဖျားသခင်ထာဝရဖျားကိုယုံကြည်ပါ။ပြီးရင်သူ့ရဲ့ prophet တွေကိုယုံကြည်ပါ။အဲ့ဒါဆိုရင်တော့တင်ဟာဘာလဲဆိုတော့ shall ye prosper တင်ဘာဖြစ်မလဲဆိုတော့အောင်မြင်လိမ့်မယ်။ကြွယ်ဝလိမ့်မယ်။ကောင်းစားလိမ့်မယ်။ဒီကြဲတဲ့တော့ဒီလိုကာလမျိုးမှာကောင်းစားခြင်းကိုတင်ရောက်နိုင်တယ်။ဒီလိုကာလမျိုးမှာတင်ကြွယ်ဝခြင်းကိုရောက်နိုင်တယ်ဒီလိုကာလမျိုးမှာလူတွေလိုမျိုးအထိနာစရာမလိုဘူးတင်ရဲ့လုပ်ငန်းတွေကြွယ်ဝနိုင်တယ်တင်စီးပွားရေးတွေအောင်မြင်နိုင်တယ်ဘာလို့ဖြစ်ရမလဲဆိုတော့ဒီနေ့ပြဿနာဖြစ်ဒီနေ့ထပြီးတော့အဖြေတော့လာရှာလို့မရအောင်ဖခင်အမြဲတမ်းကြိုပြောတဲ့ဖခင်ဖြစ်တဲ့အတွက်လာမယ့်နှစ်မှာလာမယ့်နှစ်လနေမှာဖြစ်မယ့်အရာတွေတော့အခုတည်းကဖခင်နှုတ်ကပတ်တော်ကြုံနာထောင်ဖို့တော့လိုတယ်တချို့ကပြဿနာဖြစ်မှဘုရားသခင်ထံလာချင်းကနှုတ်ကပတ်တော်စနားထောင်အခုမျိုးစေ့ချင်းအခုအပင်ပေါက်ချင်းလို့တော့မရဘူးဖြစ်တယ်ဒါကြောင့်မလို့ဘုရားရဲ့နှုတ်ကပတ်တော်မျိုးစေ့ကိုကြိုနားထောင်ဖို့လိုတယ်ကြိုကြားထားဖို့လိုအပ်တယ်လွန်ခဲ့တဲ့ဇန်နဝါရီလကသာဘုရားနဲ့မှန်မှန်ကန်ကန်သွားလာတယ်လွန်ခဲ့တဲ့2019ကသာမှန်မှန်ကန်ကန်ဘုရားနဲ့သွားလာအဲ့ခတဲ့ကဘုရားပြောတဲ့စကားဘုရားရဲ့ဖွင့်ပြချက်အပေါ်မှာအသက်ရှင်ပြီးဘဝကိုပြင်ဆင်မယ်ဆိုရင်2020မှာဖြစ်တဲ့မတ်လ၊ဧပြီလ၊မေလ၊ဇွန်လ၊ဇွန်လမှာကြုံရမယ့်ပြဿနာတွေမှာသင်ဟာကြဆင်းစရာအကြောင်းမရှိဘူး။ဘာကြောင့်ဆိုမတဲအခန်းကြီးခုနှစ်မှာဘလို့ပြောလဲဆိုလို့ရှိရင်မိုးရွာပြီးတော့လေလာပြီးတော့ရေတွေစီးလာတဲ့ခါမှာတဲ့နှုတ်ကပတ်တော်ပေါ်မှာဘဝကိုအသက်ရှင်နေတဲ့သူကကြောက်ပေါ်မှာအိမ်ဆောက်တဲ့သူနဲ့တူတယ်တဲ့။မဲနှုတ်ကပတ်တော်နဲ့အသက်မရှင်တဲ့သူကတော့တဲပေါ်မှာအိမ်ဆောက်တဲ့သူနဲ့တူတယ်။မိုးတွေရွာမယ်၊လေတွေလာမယ်၊ရေတွေစီးလာတဲ့ခါမှာတဲပေါ်မှာအိမ်ဆောက်တဲ့သူရဲ့ဘဝပျို့ကြမယ်။မင်းနှုတ်ကပတ်တော်ပေါ်မှာဘဝကိုတည်ဆောက်တဲ့သူဟာပျို့ကြစရာအကြောင်းမရှိဘဲနဲ့ခိုင်ခန့်ပြီးတော့ထိုအမှု၌တည်ကြည်သောစိတ်ရှိလိမ့်မယ်တဲ့။ဟာကြောင့်ဘလို့လူတွေဟာခိုင်ခန့်လဲ။ဘလို့လူတွေဟာခိုင်ခန့်လဲ။နှုတ်ကပတ်တော်နဲ့ဘဝကိုအစတည်းကတည်ဆောက်ထားတဲ့သူ။ဟာကြောင့်နောအီးလက်ထက်မှာနောအီးကိုဖခင်ကစကားကြိုပြောတယ်။အဲ့နှုတ်ကပတ်တော်ကိုနောအီးကအဲ့ prophecy ကိုနောအီးကတနိုင်ငံလုံးကိုဟောတယ်။ကဘာကြီးကိုဝေငှဘသူမှမယုံဘသူမှမယုံဖြစ်လာတော့မှသာဘုရားသခင်မကယ်ဘူးလားဘုရားသခင်မကယ်ဘူးလားမဟုတ်ဘူးဖြစ်လာမယ်လို့ကြိုပြောပြီးသားဖြစ်လာမှမကယ်ဘူးလားလို့လို့မရအောင်ဖြစ်လာမှဖြစ်တဲ့အတွက်မဖြစ်ခင်ကတည်းကဘုရားသခင်ဘာမှလဲနှုတ်ကပတ်တော် ਨੇ ဝေးလို့မရဘူးဒီနှုတ်ကပတ်တော် ਨੇ ကျွန်တော်တို့ဝေးလို့မရအောင်နှုတ်ကပတ်တော်အထင်မသေးပါနဲ့နှုတ်ကပတ်တော်ကစံစာပြောပြီးသားကောင်းကင်နဲ့မြေကြီးမတီးတော်လေငါစကားတီးလိုက်မယ်ဖခင်အတန်နဲ့မဝေးပါနဲ့ဖခင်နဲ့မဝေးနေပါနဲ့ဖခင်သခင်ရဲ့အတန်တော်နားတောင်ခြင်းနှုတ်ကပတ်တော်ဖတ်ခြင်းဆိုတာ religion လုပ်နေတာမဟုတ်ဘူးဘာသာရေးအရာလုပ်တာမဟုတ်ဘူးသူ့ရဲ့အကြံအစီသူ့ရဲ့ order တွေထဲမှာကဘာကြီးကဖြစ်ပြက်နေတာဖြစ်တဲ့အတွက်ဖခင်အတန်ကျွန်တော်တို့ကြိုမကြားလို့လုံးဝမရဘူးကျွန်တော်နှောအေးပါလို့လေဖခင်အတန်ကြားတဲ့ခါမှာသင်မောဆောက်တယ်သူအဲ့လိုသင်္ဘောစောင့်နေတဲ့အချိန်မှာလူတွေအားနောအေးကိုကဲရဲတဲ့သူရှိမယ်နောအေးကိုရှုံချတဲ့သူရှိမယ်နောအေးကိုလောင်ပြောင်တဲ့သူရှိမယ်နောအေးသင်္ဘောစောက်ပြီးနောအေးသူ့ဘဝကိုဖျားအတန်ပေါ်မှာပြင်ဆင်တဲ့ကာလဝိုင်းကဲရဲတာခံရမှာပါဖျားအတန်ကိုသင်နားထောင်ပြီးသင်အသက်ရှင်တဲ့ကာလမှာဝိုင်းကဲရဲတာတွေကြုံရမှာပါဖျားစကားနားထောင်လို့ရှုံးနေသွားတယ်နစ်နာသွားတယ်ဆိုတာလုံးဝမရှိဘူးနောအေးကတော့ဖျားကြူပြောတယ်ဖျားစကားကို तू မလုပ်နေလေလက်တွေ့ကြ तू တင်းမောဆောင်နေတယ် तू သိတယ်တခါမှငါတို့နိုင်ငံမှာမိုးရွာတာမကြဘူးတခါမှငါတို့နိုင်ငံမှာရေကြီးတာမကြဘူးတခါမှငါတို့ဒီကဘာမှာရေကြီးတာမကြဘူးအာဒံကဘာကိုရောက်လာကတည်းကရေကြီးတယ်ဆိုတဲ့အဖြစ်ပြငါတို့မကြဘူးရေကြီးတယ်ဆိုတဲ့ history တခါမှမကြဘူးကြဘူးဒါကြောင့်တို့ဘာဖြစ်လဲဆိုတော့ဘယ်သူကမှလည်း noa ဖွင့်ပြချက်ကိုမယုံဘူးအမေ noa ရတော့experience အပေါ်မှာယုံတာမဟုတ်ဘူးဖျားစကားအပေါ်မှာယုံတာ तू ဘာလုပ်လဲဆိုတော့ပ
ဖြစ်တာတွေမဖြစ်တာတွေမကြည့်ဘူး तू သိတာတော့ only believe ယုံကြည်ခြင်းတစ်ခုပဲ तू ရှိတယ်အဲ့ဒါဘာလဲဖျားသခင်ကငါ့ကိုသင်္ဘောဆောက်ဆိုရင်ငါဆောက်ပဲရေလာလာမလာလာရေဆိုတာဘာကြီးလဲမိုးရွာချပြီးရေလွမ်းမိုးတယ်ဆိုတာဘာကြီးလဲငါမသိငါသိတာတစ်ခုပဲရှိဖျားသင်္ဘောဆောက်အဲ့သင်္ဘောလဲငါမမြင်ဘူးဒါပေမဲ့ဖျားစကားကိုငါနားထောင်ပြီးငါဆောက်မယ်ဆိုပြီး तू ဆောက်တယ်သူနဲ့သူမိသားစုတင်မောဆောက်တယ်တင်မောဆောက်တယ်တနှစ်ပြီးတနှစ်ဆောက်တယ်တနှစ်အဲ့အချိန်မှာလူတွေကဖျားသခင်စကားကိုမယုံကြအောင်အဲ့တော့ဘာလုပ်လဲဖျားသခင်မှားတဲ့အတိုင်းအသက်မရှင်ကြအောင်တရက်လဲကြအောင်မိုးရွာချလာတယ်ဒီနေရာမှာတော့လွတ်မြောက်သွားတာနော်အီမိသားစု၈ယောက်ပဲလွတ်မြောက်တယ်နော်အီနဲ့သူအမျိုးသမီးနဲ့သူသား၃ယောက်နဲ့တကွာသားရဲ့ဇနီးတွေ၃ယောက်နဲ့ဇနီးတွေ၃ယောက်နဲ့တကွာစုစုပေါင်းလူ၈ယောက်ပဲဒီရေလွှမ်းမိုးခြင်းမှာလွတ်မြောက်ခဲ့တယ်။ဖခင်ကစုံစမ်းနှောက်ယှက်ခြင်းနဲ့တကွထွက်မြောက်ရာလမ်းကိုပြင်ဆင်တဲ့ဖခင်ဖြစ်တဲ့အတွက်ဖခင်သခင်ရှိမှအမြဲတမ်းနီးလန်းရှိပါလေ။အဲ့နီးလန်းကတော့ဒီနေ့ပြဿနာတက်ဒီနေ့ချက်ချင်းထွက်ပေါက်ကိုရှာလို့မရပါဘူး။အဲ့ဒီနီးလန်းကနေ့စဉ်ဖခင်နဲ့တွားလာတဲ့သူတွေရတဲ့အခွင့်အရေးဖြစ်တယ်။အဲ့ဒီထွက်ပေါက်ကနေ့စဉ်ဖခင်နဲ့တွားလာတဲ့သူတွေနှုတ်ကပတ်တော်ပေါ်မှာသူတို့ဘဝကိုအခြေခံပြီးအုံမြင့်တည်ဆောက်နေတဲ့သူတွေရတဲ့ကောင်းကြီးမင်္ဂလာဖြစ်ပါလေ။ဒါကြောင့်တင်းရဲ့နေ့ရက်တွေကိုနှုတ်ကပတ်တော်ကြားဖို့အတွက်တင်းဒီနေ့အချိန်ပေးနေလား။နှုတ်ကပတ်တော်ထဲမှာပျော်ဝေးဖို့အတွက် Bible Study နှုတ်ကပတ်တော်ထဲမှာနေဖို့အတွက်တင်းဘဝရဲ့နေ့ရက်တွေကိုတင်းအချိန်ပေးနေခဲ့သလား။ဒါမှမဟုတ်ဒါတွေဟာအပေါ်တွေပါကွာ။ငါအားရင်နားထောင်ပါဘော။ငါမအားရင်ငါဘာလို့နားထောင်ပါလဲ။ငါအားရင်စံစာဖတ်ပါဘော။ငါမအားရင်ဘာလို့စံစာဖတ်ပါလဲ။ငါဒီနှုတ်ကပတ်တော်ထက်အရေးကြီးတာ။ငါတငယ်ချင်းနေနဲ့ငါစကားပြောရအောင်မယ်။ငါတငယ်ချင်းနေနဲ့ငါအချင်းယူရအောင်မယ်။ဒီနှုတ်ကပတ်တော်ကအရင်လုံးမှာပေါ့တချို့ကဖះနှုတ်ကပတ်တော်ကိုမလေးမစားဖះအတန်တော်ကိုမလေးမစားစိတ်မဝင်စားပြစ်ထားတဲ့သူအများကြီးရှိတယ်ပြဒနာတက်မှာပဲဆူတောင်းလာခံကြတာပြဒနာတက်မှာပဲဖះသခင်ကိုအော်ကြဖះသခင်ကပြောလေအဲ့ဒီလိုပြဒနာတက်မှာအော်တဲ့အချိန်ကျရင်သင်တို့ငါ့ကိုခေါ်တော်လဲတဲ့ငါမထူးတော့ဘူးတဲ့ဖះအဲ့ပုံစံမျိုး तू ထူးလို့မရဘူးသူကအမြဲတမ်းဒီပြဿနာထဲမှာကြုံတဲ့ကာလမှာဘလို့ထွက်မြောက်ရလမ်းရှိတယ်ဆိုတော့ကြိုတင်ပေးတယ်ဖခင်ဖြစ်တယ်ကြိုတင်တဲ့ကာလကျတော့လုံးဝစိတ်မဝင်စားခဲ့ကြိုဖွင့်ပြနေတဲ့ကာလမှာလုံးဝစိတ်မဝင်စားခဲ့ဒီမှာရှိတဲ့နှုတ်ကပတ်တော်နားထောင်နေတဲ့ညီကောင်မောင်တို့များမလေးရှားမှာရှိကြတဲ့ကျွန်တော်တို့မြန်မာနိုင်ငံသားများမလေးရှားမှာရှိကြကျွန်တော်တို့ယုံကြည်သူအသင်းသူအသင်းသားများအားလုံးကိုအားပေးခြင်းနဲ့နှုတ်ကပတ်တော်ကိုစာငတ်နှုတ်ကပတ်တော်ကိုစာငတ်လို့ဆုံးရှုံးသွားတယ်ဆိုတာမရှိဘူးနှုတ်ကပတ်တော်နဲ့အသက်ရှင်မတရားသောသူတို့ဤတိုက်တွန်းခြင်းသို့မလိုက်လူသောတို့ဤလမ်းတွင်မရက်မနေမထီမဲ့မြင်ပြုသောသူတို့ဤအစည်းဝေး၌မထိုင်ထာဝရဖျားဤတရားတော်ကိုဝိတ်လျော်၍ဒီတရားတော်ကိုနေညာမပြတ်စင်ခြင်းအောင်းမိတဲ့သူတွေဟာမင်္ဂလာရှိတယ်အလိုပြောလို့ဘာသာရေးဆန်းဆန်းလုံးဝအမြဲတမ်းကျမ်းစာပဲဖတ်တယ်လုံးဝလောကအရာစိတ်မဝင်စားဘူးအဲ့လိုလူတွေအထင်ကြီးဖို့ပြောပြအောင်မဟုတ်ဒီမင်္ဂလာရှိတယ်ဆိုတော့ပါလေကောင်းကြီးမင်္ဂလာဖြစ်တယ်ကိုပြောချင်တာကျမ်းစာမှာဘာပြောလဲအဲ့ဒီလူတွေရတဲ့မိမိအချိန်တန်မှအသီးကိုသီးပြီးတော့အရွက်မညှိုးနွမ်းတတ်တဲ့အပင်နဲ့တူတယ်တဲ့ဘေးနီးယားမှာစိုက်တဲ့အပင်လဲဆိုမြင်နားမှာစိုက်တဲ့အပင်ကဲ့သို့အသီးသီးသောအပင်ကဲ့သို့ဖြစ်လာမယ်ဘလို့လူတွေလဲနှုတ်ကပတ်တော်မင်းညာမပြတ်စင်ကျင်အောင်မိတဲ့သူတွေကမင်္ဂလာရှိတယ်။ဘယ်လိုနေရာတွေကိုရှောင်တဲ့သူတွေလဲဆိုလို့ရှိရင်မတရားတဲ့သူတွေတိုက်တွန်းခြင်းကိုမလိုက်ဘူး။လောကသားတွေဘလို့အသက်ရှင်လဲစိတ်မဝင်စားအောင်အဲ့အတိုင်းဝိုင်းမှာလည်းမကျင်လည်ပဲနဲ့နှုတ်ကပတ်တော်ရှိတဲ့အတိုင်းဝိုင်းမှာပျော်ဝေးတဲ့သူနှုတ်ကပတ်တော်နားထောင်ရတာပျော်ဝေးတဲ့သူနှုတ်ကပတ်တော်ဖတ်ရတာပျော်ပြီးဒီနှုတ်ကပတ်တော်အတိုင်းဟာဘလို့ပဲဖြစ်ဖြစ်ကွာငါနှုတ်ကပတ်တော်ကိုယုံနေကွာ prophecy တွေကိုငါယုံနေကွာဖျားသခင်ရဲ့လူရဲ့ဝေငှချက်တွေကိုငါယုံနေကွာဆိုပြီးတော့အသက်ရှင်တဲ့သူဟာမင်္ဂလာရှိတော်သူဖြစ်တယ်မင်္ဂလာရှိတဲ့သူဖြစ်တယ်တင်ရနော်အေးလက်ထက်မှာတော့ငါသာရှိခဲ့မယ်ဆိုရင်ဖျားဖွင့်ပြတဲ့အတန်ကိုတင်ဓာတ်လိုက်မကြားရအောင်ကဘာမှာရွှေလွမ်းမိုးခြင်းလာမယ်ဆိုတာတင်မောဆောက်ဖို့လိုတယ်ဆိုတာကိုနော်အေးတယောက်ပဲကြားရတယ်တင်မကြားရအောင်ဆိုရင်တင်ဘာကိုယုံဖို့လိုလဲနော်အေးပြောပြတဲ့ဝေငှချက်တွေကိုယုံဖို့လိုတယ်နော်ဤအသက်ရှင်နေတဲ့ပုံစံကိုသင်လိုက်လာဖို့လိုအပ်တယ်။ဟာကဘာမှာဘာဖြစ်မလဲတော့ငါမသိဘူး။ဒါပေမဲ့လောလောဆယ်တော့ငါတို့ prophet ကြီးနော်ဤကတော့သင်္ဘောဆောက်နေပြီ။ငါတို့ prophet ကြီးနော်ဤကတော့စုဆောင်းနေပြီ။ပြင်ဆင်နေပြီ။ငါတို့ prophet ကြီးနော်ဤကတော့အရင်နဲ့မတူတော့ဘူး။ပုံစံပြောင်းနေပြီ။သင်ဘာလိုက်လုပ်ဖို့လိုလဲဆိုတော့လေ့လာပြီးတော့သင်လည်းအသက်ရှင်ဖို့လိုတယ်။သင်လည်းအသက်ရှင်ဖို့။သူရှိမှမေးရမယ်။န
နော်အေးရှိမှမေးရမယ်ကျွန်တော်ဘာလို့တင်ဟေးမင်းလည်းတင်မောဆောက်ဖို့လိုတယ်မင်းလည်းပြင်ဆင်ဖို့လိုအပ်တယ်ဖရာသခင်ငါ့ကိုကြိုပြောပြီးသားဖရာသခင်ကဒီကဘာပေါ်မှာရေလွှမ်းမိုးခြင်းလာတော့မယ်ဒီလိုပဲဖရာသခင်ကဒီမြေကြီးမှာလာမယ့်နှစ်မှာစီးပွားရေးတွေဘလို့ဖြစ်မလဲကျွန်တော်မသိဘူးဟုတ်တယ်စီးပွားရေးပညာရှင်တွေကတော့တစ်မျိုးစီပြောလိမ့်မယ်လောကသားတွေကတစ်မျိုးစီပြောလိမ့်မယ်ပညာတတ်တွေကတော့တစ်မျိုးစီပြောလိမ့်မယ်မဖရာသခင်ဟာဒီလိုအခြေအနေမှာဘာတွေပြောနေလဲလာမယ့်နှစ်အတွက်ဘာတွေပြင်ဆင်ဖို့လိုလဲဘလို့အလုပ်တွေကိုလုပ်ဖို့လိုလဲဘယ်နိုင်ငံမှာနေဖို့လိုလဲဘာတွေလုပ်ရမလဲဆိုတာကိုဖရာအတန်ကိုဦးစားပေးပြီးကျွန်တော်ကနားထောင်ဖို့လိုတယ်ဖရာသခင်ရဲ့ prophet ရဲ့ဝင်ကားကိုနားထောင်ဖို့လိုတယ်အဲ့လိုနားထောင်နေသူကတော့ဆုံးရှုံးရသူမရောက်ဘူးဒါကြောင့်သင်ဤဖရာသခင်ထာဝရဘုရားကိုယုံကြည်ပါ prophet တော်တို့ကိုယုံကြည်ပါဘာဖြစ်မလဲ shall you prosperShall you establish? သင်ဟာတည်ကြည်သောစိတ်ရှိလိမ့်မယ်။သင်ဟာတည်ဆောက်ခြင်းခံရမယ်။သင်ဟာကြွယ်ဝခြင်းခံရမယ်။သင်ဟာအောင်မြင်လိမ့်မယ်။ဘာလို့မအောင်မြင်လဲ။ဘာလို့ဆုံးရှုံးရတာလဲ။ဖယားသခင်ရဲ့နှုတ်ကပတ်တော်အထင်သေးခဲ့လို့ဖယားသခင်ရဲ့လူတွေကြိုပြောတဲ့ဝေငှချက်တွေနှုတ်ကပတ်တော်အချိန်မပေးခြင်းနားမထောင်ခြင်းဖျားတခင်ပြောတာဦးမယုံလို့ဒီနေ့ပြန်လာပါဖျားရဲ့နှုတ်ကပတ်တော်ထံကိုပြန်လာပါဖျားတခင်ရဲ့လူတွေပြောနေတဲ့အကြောင်းအရာတွေပေါ်မှာနားထောင်ဖို့အတွက်ပြန်လာပါဝန်ခံဖို့အတွက်ပြန်လာပါပြန်လဲအသက်ရှင်ဖို့အတွက်ပြန်လာကြပါဒါကြောင့်ယုံကြည်ပါမယုံကြည်ခြင်းကဘဝကိုဆုံးရှုံးစေတယ်ယုံကြည်ခြင်းကဘဝကိုအောင်မြင်စေတယ်ကျောင်းကျမ်းစာလေးတွေကိုဖတ်ချင်တယ်ဘာမှလဲဆိုလို့ရှိရင်ဓမ္မအရာဆိုရင်ဓမ္မရာဇဝင်စတုတ္တဆောင်ဓမ္မရာဇဝင်စတုတ္တဆောင်အခန်းကြီး၈အခန်းငယ်၁တပန်အေလိရှဲသည်အထက်ကအသက်ရှင်စေသောသူငယ်ဤအမိကိုခေါ်၍သင်သည်အိမ်သူအိမ်သားအပေါင်းနှင့်တကွထသွားလော့တဲခို၍နေနိုင်သောအရတ်တစ်စုံတစ်ခုရ၌တဲခို၍နေလော့ထာဝရဘုရားသည်အစာခေါင်းပါရကာလကိုမှားလိုက်တော်မူပြီတပြည်လုံး၌ခုနှစ်နှစ်အစာခေါင်းပါလိမ့်မည်ဟုသတိပေးအေလိရှဲကိုအေလိရှဲကတစ်ချိန်ကအသက်ရှင်စေခဲ့တဲ့သူငယ်ရဲ့မိခင်ဆိုတာရှုနေအမျိုးသမီးကိုပြောတာရှုနေအမျိုးသမီးကတရမှာ prophet အေလိရှဲကိုသူတို့အိမ်ကိုခေါ်ဖိတ်တဲ့အစာတောက်တွေကျွေးတဲ့အိမ်မှာတဲခိုင်းနေအဲ့လိုတဲတဲ့အချိန်မှာအဲ့အမျိုးသမီးကတခါကလေးမရဘူးဒါပေမဲ့ prophet အေလိရှဲကဆူတောင်းပေးလိုက်တဲ့အခါမှာအဲ့အမျိုးသမီးကကလေးရတာဖြစ်ချင်တော့အဲ့ကလေးကဖျားပြီးပြန်သေသွားတယ်ဒါပေမဲ့အေလိရှဲပြန်ရောက်လာတဲ့အခါမှာအဲ့ကလေးကသေသားနေပြန်ရှင်လာတယ်အခုအဲ့ဒီမိခင်ကိုအေလိရှဲကဘာပြောပြီလဲဆိုတော့အခုမင်းနဲ့မင်းရဲ့ကလေးမင်းနိုင်ငံမှာမင်းမနေနဲ့တော့ဒီနိုင်ငံမှာအစာခေါင်းပါခြင်းလာတော့မယ်လို့ဖျားသခင်ကငါ့ကိုပြောထားတယ်ကြောင့်အစာခေါင်းပါခြင်းကတကယ်လားမဘာလို့ပို့လို့လဲဆိုတော့မင်းတို့အခုငါတို့ဒီနေရာဒီရက်ကွက်ဒီနိုင်ငံကနေအခုတခြားနေရာကိုမင်းတို့ပြောင်းနေရမယ်အေလိရှဲကအတိအကျသေချာပြောတယ်ခုနှစ်နှစ်အစာခေါင်းပါခြင်းရောက်လာမယ်မင်းတို့ဒီကနေပြောင်းရမယ်ဒီမှာဆက်နေရင်တော့ဒါမင်းသဘောပဲနေရင်တော့မင်းအဲ့ဒီငတ်မမှုတွေမှာဂျုံရမယ်ဖယားရဲ့ prophet စကားကိုအဲ့အမျိုးသမီးကနားထောင်လိုက်တဲ့အခါဘာဖြစ်သွားလဲအခန်းငယ်နှစ်ထိုမိမသည်ဖျားသခင်လူဤစကားကိုနားထောင်သဖြင့်အိမ်သူအိမ်သားတို့နှင့်တကွသွား၍ဖိလတိပြည်၌ခုနှစ်နှစ်နေလေ၏ခုနှစ်နှစ်စေသောအခါဖိလတိပြည်မှပြန်လာ၍ကိုယ်အိမ်ကိုယ်မြေကိုရပ်အံ့သောငါအတနာတော်ခံပြီးအကြံနှင့်ရှင်ဘရင်ထံသို့သွား၏သူအိမ်နေအကုန်ဆုံးရှုံးပြီသူအိမ်နေဘာမှမရှိတော့ဘူးသူတခြားနိုင်ငံကိုထွက်သွားတယ်ဖိလတိပြည်ကိုသွားပြီးတဲ့အခါမှာဖိလတိပြည်ကနေအခုသူတို့ပြန်လာတယ်လာတဲ့ခါမှာဘရင်ရှိမှသူတို့ရဲ့အိမ်တွေသူတို့ရဲ့မြေတွေသူတို့ရဲ့ပိုင်ဆိုင်မှုတွေပြန်ရဖို့ဆိုပြီးတော့သူတို့နိုင်ငံရဲ့ဘရင်ရှိမှသွားပြီးသွားမေးတယ်မေးတဲ့အခါမှာဘာဖြစ်နေလဲဆိုလို့ရှိရင်အခန်းငယ်၄မှာထိုအခါရှင်ဘရင်သည်ဖျားသခင်လူဤကျွန်ဂေဟာဇီနှင့်နှုတ်ဆက်လျက်အေလိရှဲပြုသောအံ့ဩပွေသောအမှုအလုံးစုံတို့ကိုပြောပါဟုမိန့်တော်မူ၍အေလိရှဲသည်တေသောသူအသက်ရှင်စေကြောင်းကိုဂေဟာဇီသည်ပြန်ပြောပြန်လျှောက်စဉ်တွင်အသက်ရှင်စေသောသူငယ်ဤအမိသည်ကိုယ်အိမ်ကိုယ်မြေကိုရပ်အံ့သောငါအတနာတော်ခံလေ၏။ဂေယာစီကလည်းအရှင်မင်းကြီးဤမိမကယခုပြောသောမိမဤသူငယ်ကအသက်အေလိရှဲအသက်ရှင်စေသောသူငယ်ဖြစ်ပါသည်ဟုရှောက်လေ။ရှင်မယင်သည်မိမကိုမေး၍မိမသည်လည်းတတ်သိခံ၏။
ထို့အခါအရှင်ဘုရင်ကသူဤဥစ္စာရှိသမျှကို၎င်းပြည်တော်တဲကထွက်တော်နေမှဆ၍ယခုတိုင်အောင်သူမြေ၌ဖြစ်သမျှကို၎င်းပြန်ပေးစေမည်ဟုမိန့်တော်မူလျက်သူဤအမှုကိုစောင့်စီခြင်းကအရာရှိတယောက်ကိုခန့်ထားတော်မူ၏ဒီအမျိုးသမီးက Prophet Elisha စကားကိုနားထောင်ပြီးတိုင်းပြည်ကနေထွက်သွားတဲ့အခုပြန်လာတဲ့အခါမှာဆုံးရှုံးမယ်ထင်တာမဆုံးရှုံးပါဘူးဖျားသခင်ရဲ့လူစကားကိုနားထောင်ရင်ဆုံးရှုံးသွားတယ်ဆိုတာမရှိပါဘူးပြန်လာတဲ့ခါဘာဖြစ်လဲဆိုတော့မှန်တယ်ဆုံးရှုံးတယ်လို့လို့အရေးအယံတွေ့ရတယ်အိမ်မရှိတော့ဘူးပိုင်ဆိုင်မှုတွေမရှိတော့မြေလည်းမရှိတော့ဘူးဒါပေမဲ့ဘယင်ရှိမှအတနာခံဖို့သွားတာဘယင်ကဘသူနဲ့အဲ့အချိန်မှာစကားပြောနေတယ်ဆိုဂေဟာဇီနဲ့စကားပြောနေတယ်ဂေဟာဇီဆိုတာအေလိရှေရဲ့တပည့်အေလိရှေလုတ်တဲ့နမိတ်လက္ခဏာတွေဘာလုတ်လဲဆိုပြီးဘုရင်ကဂေဟာဇီကိုမေးတဲ့အချိန်ဂေဟာဇီကအေလိရှေကတည်တဲ့သူကိုပြန်ရှင်စေတဲ့အကြောင်းတတ်သိခံလိုက်တယ်။အဲ့ဒါနဲ့ဖြစ်ချင်တော့အတနာခံမဲ့မိမကလည်းအဲ့ဒီနေရာကိုသူရောက်နေတယ်။ရောက်နေတော့ဂေဟာဇီကတခါလေးပြောလိုက်တယ်။အရှင်မင်းကြီးတဲ့ကျွန်တော်ပြောတဲ့တည်တဲ့သူပြန်ရှင်လာတယ်ဆိုတာဟာဒီအမျိုးသမီးရဲ့ကလေးပဲဆိုပြီးတော့တခါလေးလက်ညှိုးထိုးလိုက်တယ်။အဲ့ဘုရင်ကအမျိုးသမီးကိုမေးတဲ့ကအမျိုးသမီးကဟုတ်ပါတယ်ကျမအဲ့လူပါပဲဆိုပြီးတတ်သိခံတဲ့ချိန်ဘုရင်ကဘာပြောလဲဆိုလို့ရှိရင်ရှင်ဘုရင်ကသူ့ရဲ့ဥစ္စာရှိသမျှကို၎င်းနဲ့ပြည်တော်တဲကထွက်တော်နေမှဆ၍ယခုတိုင်အောင်မြေ၌ဖြစ်သမျှကို၎င်းပြန်ပေးစေဟုမိန့်တော်မူလျက်ခုနှစ်နှစ်ကြာတဲ့နိုင်ငံကထွက်သွားတာသူထွက်သွားတဲ့နေ့ကနေစ၍သူပြန်လာတဲ့နေ့တိုင်အဲ့ခုနှစ်နှစ်အတွင်းမှာသူပိုင်နာပဲပြန်ရတာမဟုတ်ဘဲနဲ့အဲ့ဒီမြေမှာထွက်သမျှစီးပွားကြွယ်ဝမှုကောင်းကြီးမင်္ဂလာအားလုံးကိုလည်းအဲ့အမျိုးသမီးကိုပဲပေးတယ်အမျိုးသမီးကကိုယ်တိုင်အလုပ်လုပ်စရာမလိုကိုယ်တိုင်လုပ်စရာမလိုသူများလုပ်ပေးသွားတယ်သူများအလုပ်လုပ်ပေးသွားတယ်ဒါပေမဲ့အဲ့မြေကဖြစ်သမျှကိုတော့သူပဲပိုင်ရတယ်ဖယားသခင်ကမျက်နှာသာပေးတယ်မျက်နှာသာပေးတယ်ဒါကြောင့်ဘလို့လူတွေကြွယ်ဝတာလဲဘလို့လူတွေအောင်မြင်တာလဲဘလို့လူတွေကောင်းစားတာလဲဆိုလို့ရှိရင်ဖယားသခင်ရဲ့စကားကိုနားထောင်တဲ့သူဖယားအပေါ်မှာယုံကြည်တဲ့သူပြီးတော့ဖယားရဲ့ prophet အပေါ်မှာယုံကြည်ရတဲ့သူက shall ye prosper ကြွယ်ဝလိမ့်မယ်အောင်မြင်လိမ့်မယ်ကောင်းစားလိမ့်မယ်ဒါကြောင့်သင်အတ္တတော်ကိုလည်းဒီနေ့ဖယားသခင်အပေါ်မှာယုံကြည်ပါဖယားရဲ့ prophet တော်လို့ပြောတယ်ဖယားသခင်ရဲ့ prophet တွေဟာဖယားအတန်ကြားပြီးတွင်တင်ဆုံးမနေပြီးဝေငှနေတဲ့နှုတ်ကပတ်တော်ကိုယုံကြည်ပါကောင်းကြီးရလိမ့်မယ်ကောင်းကြီးရလိမ့်မယ်ကောင်းကြီးရလိမ့်မယ်ဟာလေလုယာဟာလေလုယာဒီနေ့နှုတ်ကပတ်တော်နားထောင်နေညီကိုမောင်နှမများဘယ်နှစ်ယောက်ကကောင်းကြီးရခြင်းလဲကောင်းကြီးမင်္ဂလာရဖို့ဆိုတာဟာနက်နဲတဲ့နှုတ်ကပတ်တော်ဖွင့်ပြချက်တွေလည်းသိဖို့မလိုဟီဘရူးအထိပ္ပယ်တွေဂရိအထိပ္ပယ်တွေလည်းသိဖို့လိုတာမဟုတ်ဘူးရိုးရှင်းတဲ့ဖခင်ရဲ့နှုတ်ကပတ်တော်ကိုဝိညာဉ်တော်အားဖြင့်နှိုးစော်လာတဲ့စကားကိုလက်တွေ့ရိုးရိုးလေးပဲလှုပ်လိုက်ရုံပါပဲရိုးရိုးလေးပဲအဲ့ဒါပါလဲဆိုတော့ယုံကြည်ခြင်းဖြစ်တယ်တာမန်လေးပဲကိုရောကိုရောကဒီလိုပြောတယ်အဲ့တော့ငါယုံလိုက်မယ်ကိုရောကဒီလိုပြောတယ်ဒီနိုင်ငံကနေထွက်သွားလို့ပြောငါထွက်သွားမယ်ဤဆက်တုံးကတော့ဘုရားသခင်ကမထွက်နဲ့လို့ပြောတယ်သူမထွက်ပဲနဲ့နေတယ်ဘုရားသခင်ရဲ့စကားကိုနားထောင်တာရိုးရိုးလေးပဲယုံကြည်တာအဲ့ဒီယုံကြည်ခြင်းတစ်ခုတည်းကပဲဘဝကြီးကိုဘာဖြစ်သွားစီလဲဆိုတော့အပြောင်းအမြန်လှန်သွားစီတချို့ကဘဝကိုအောင်မြင်ဖို့အတွက်အရန်ကြိုးစားဖို့လိုတယ်ထင်တာမှန်ပါတယ် hard walking လိုအပ်ပါတယ် hard walking လိုအပ်တယ်ဒါပေမဲ့ hard walking ထက်ကျွန်တော်တို့လိုအပ်တာ trust ဖြစ်တယ် trust ဖြစ်တယ် walking ထက် trusting ကပိုအရေးကြီးတယ်ဖယားကိုယုံကြည်ခြင်းကိုးစားခြင်းနဲ့ believe ကအရေးကြီးဆုံးပဲဖယားရဲ့နှုတ်ကပတ်တော်ပေါ်မှာယုံကြည်ခြင်းကအရေးကြီးဆုံးပဲပေတရုကတညာလုံးငါ့ကိုစူးစမ်းဖမ်းတာတကောင်းမှမရဘူး။ဒါပေမဲ့ဖျားသခင်ရဲ့စကားတော်ကိုယုံကြည်ပြီးတော့ပိုက်ကွန်ကိုရေနဲ့ရာမှာချလို့ပြောတဲ့အခါယုံကြည်ပြီးပြစ်ချလိုက်တာ။လှေတွေနှစ်ဆင်းနှစ်လူမတက်ငါးတွေဟာပြည့်သွားတယ်။ဘေးကလာတာလေယုံကြည်ခြင်းရပဲလာတာ။ဖျားသခင်ကဒီနေ့တင့်ကိုစကားပြောနေပါလေ။ဘာကြောင့်ကျွန်တော်တို့တူတော်တော်များများယုံကြည်သူတော်တော်များများဆုံးရှုံးရတာလဲ။ဘာကြောင့်အစာခေါင်းပါရကာလမှာယုံကြည်သူတွေမတောင့်ခံနိုင်တာလဲ။ဘာလို့မကောင်းစားလာရတာလဲဆိုတဲ့အဖြေကတော့တိတ်ခတ်ခဲနဲ့နည်းလုံးနဲ့အဖြေမဟုတ်ပါဘူးအဖြေကရိုးရိုးလေးပါအဲ့ဒါဘာလဲဆိုတော့မယုံကြည်ခြင်းကြောင့်ပါမယုံကြည်ခြင်းကြောင့်ဆုံးရှုံးရတာပါသင်အုပ်စရာပြောတယ်ဖခင်ရဲ့လူကမှားတယ်ဖခင်ရဲ့ prophet ကမှားတယ်ဒါပေမဲ့မပြင်ဆင်ကြဘူးမှားတယ်စိတ်မဝင်စားဘူးနားမထောင်ဘူးအဲ့မှားတဲ့နှုတ်ကပတ်တော်ကိုပင်လေနားထောင်ဖို့အတွက်အချိန်မပေးခြင်းဘူး
အဲ့ဒီမယုံကြည်ခြင်းကြောင့်ဘဝကိုဆုံးရှုံးရတာပါဓမ္မရာဆိုရင်စတုဒ္ဒဆောင်အခန်းကြီး9မှာဘာဖြစ်လဲဆိုရင်အငယ်1မှာအေလိရှေကထာဝရဘုရားကြီးစကားတော်ကိုနားထောင်ကြလို့ထာဝရဘုရားမိန့်တော်မူသည်ကနတ်ပြန်နေယခုချိန်ရောက်လေဂျုံမုံညက်တစ်ခုစိတ်ကိုငွေတစ်ချက်မူရောဆန်တစ်ခွဲတစ်ချက်ကိုတစ်ချက်နဲ့ရှမာရိမြို့တကားဝ၌ရောင်းရလိမ့်မည်ဟုဆင့်ဆို၏အေလိရှေကအစာခေါင်းပါတဲ့ကာလမှာပရောဖက်ပြုတယ်ဒီရှမာရိတကားဝမှာမနတ်ပြန်ဆိုရင်မနတ်ပြန်ဆိုရင်ကုံစင်းနှုံးနေပြောင်းလဲမယ်ကုံစင်းနှုံးနေပြောင်းလဲမယ်မူရောဆန်တစ်ခွက်ကိုငွေတစ်ချက်နဲ့ရောင်းရလိမ့်မယ်အဲ့လိုရောင်းတဲ့ကာလမနှက်ပြန်ရောက်လာမယ်ကုံစင်းနှုံးနေကျသွားမယ်အစာအာဟာရကြွယ်ဝခြင်းပြန်ရောက်လာမယ်ဒါမှမဟုတ်မလက်မခံနိုင်ဘာဖြစ်လို့လဲဆိုတော့ရှူရီစစ်တပ်ကြီးဟာရှမာရိမြို့ကြီးဝိုင်းလာတယ်ဒီ prophecy ဟာဖြစ်ကိုဖြစ်လာနိုင်စရာအကြောင်းလုံးဝမရှိမနဲ့ဒီ prophecy ကဒီနေ့အတွက်တော့ဖြစ်နိုင်ဖို့အလားအလာမရှိပေမဲ့ဒီ prophecy ကမနှက်ပြန်မှာတော့ဖြစ်လိမ့်မယ်။မဘာပြောပြီလဲဆိုရင်အငယ်နှစ်မှာရှင်ဘရင်မိခြင်းကိုခံရသောအမတ်ကထာဝရဘုရားသည်မိုးကောင်းကင်၌ပရင်းပေါက်တို့ကိုဖွင့်လစ်တော်မူလင်ထိုတို့ဖြစ်နိုင်ကောင်းသည်ဟုဘုရားသခင်၏လူအားဆိုတော့ဘုရားသခင်၏လူကသင်သည်ကိုမျက်စိနှင့်မြင်ရတော်လဲမစားရဟုပြန်ပြော၏။မင်းမျက်စိနဲ့ပဲမြင်ရမယ်မစားရဘူး။ဘာလို့လဲဆိုတော့ငါပြောတာကိုမင်းမယုံဘူးဖះကမိုးကောင်းကင်ဖွင့်လိုက်ပြီးတော့ကောင်းကင်ကနေမန္နာမုတ်လိုမျိုးပြစ်ချရင်တော့ဒီလိုအစာဟာရကြွယ်ဝတဲ့ခစ်ပြန်ရောက်လာမယ်ဒါပေမဲ့ဒီလိုမဟုတ်ရင်တော့ဖြစ်လာစရာအကြောင်းမရှိဘူးဆိုပြီးကဲ့ရဲ့ပြီးပြောဆိုတယ်မယုံဘူးအဲ့ဒီမယုံကြည်ခြင်းကဒီအမတ်ကိုဒုက္ခရောက်စေတယ်ဒါကြောင့် financial breakthrough လို့နေတဲ့ညီကိုမောင်နှမများဒီနေ့နှုတ်ကပတ်တော်နားထောင်နေတဲ့သူတွေအထဲထဲမှာ financial breakthrough ရစေတာဟာ belief ဖြစ်တယ်ယုံကြည်ခြင်းပဲယုံကြည်ခြင်းပဲဘာကိုယုံကြည်ခြင်းလဲအခုဘုရားသခင်ပြောနေတဲ့နှုတ်ကပတ်တော်ဘလို့အသက်ရှင်ပါဘလို့စိုက်ပျိုးပါဘလို့မျိုးပေးပါဘလို့ဆဲဖို့တဖို့ထဲပါအူဒီပေးပါအဖို့မျိုးစိတ်ကျဲပါဘုရားသခင်ဒီနေ့ပြောတဲ့အရာပေါ်မှာယုံရဲခြင်းအဖို့ခပေးရဲခြင်းအမျိုးသမီးကိုပြောတယ်ခုနှစ်နှစ်အစာခေါင်းပါမယ်ဒီမျိုးကနေထွက်လို့ပြောတယ်ဟဲ့ကိုတော်ရဲ့မဖြစ်နိုင်ပါဘူးဘလို့လို့ဖြစ်နိုင်ပါလဲဘုရားအစာခေါင်းပါအဲ့နှမျိုးစရာကြီးပျောက်သွားရင်ဘလို့ကျမအိမ်ပျောက်သွားရင်ဘလို့လို့မကျမရဲ့မြို့ပျောက်သွားရင်ဘလို့ကျမပိုင်နေပိုင်ဆိုင်မှုတွေပျောက်သွားရင်ဘလို့လုံးမလဲပျောက်တာမပျောက်တာ तू မစင်စားဘူးဘုရားလူကပြောတယ်ပြောင်းဆိုရင်ငါထားခဲ့တော့မယ်ကွာပြောင်းတယ်ဘုရားသခင်ရဲ့စကားတော်ကိုယုံရဲခြင်းကပြန်လာတဲ့အခါမှာအိမ်နေလေတွေပဲပြန်ရတာမဟုတ်အဲ့လေကထွက်သမျှထွက်လာသမျှလုပ်ငန်းကအောင်မြင်တဲ့ profit တွေအားလုံးကိုလည်းဒီအမျိုးသမီးကိုပြန်အပ်တယ်။အရင်ပဲပြန်ပေးတာမဟုတ်အဲ့လေကိုအသုံးပြုခြင်းကြောင့်ထွက်လာတဲ့အမျက်တွေကိုပါဒီအမျိုးသမီးကိုပဲပေးတယ်။ဒါကြောင့် belief ဆိုတဲ့ယုံကြည်ခြင်းတစ်ခုပဲရှိပါမရှုံးစေရအောင်မရှုံးစေရအောင်မရှုံးစေရအောင် hallelujah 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 ယုံပါဘုရားသခင်ကိုယုံပါအခုဆုံးရှုံးနစ်နာနေပြီလို့ကိုကိုကိုခံစားနေရတဲ့သူတွေဒီနေ့အဲ့အတွေးခေါ်ကိုပြန်ပြီးတော့ညင်းပယ်ပလိုက်ပါငါမဆုံးရှုံးသေးဘူးငါဖျားစကားကိုနားထောင်ပြီးအသက်ရှင်လာတာငါရှုံးစရာမလိုငါအတွက်မျက်နှာသာရမယ်နေ့ရက်တွေရောက်လာမယ်ယုံကြည်ခြင်းတစ်ခုပဲရှိပါရိုးရှင်းတဲ့အဖြေလေးပါအောင်မြင်ဖို့အတွက်လိုအပ်နေတာရိုးရှင်းတဲ့အဖြေလေးပါ prophet တွေကိုနားထောင်ပါဖျားသခင်ကနောအီအဖြစ်ဝေငှနေတယ်ဖျားသခင်ကမောရှိအဖြစ်ဝေငှနေတယ်ယုံရဲပါကောင်းကြီးမင်္ဂလာခံစားရလိမ့်မယ်။အဲဒီမှာဘာဖြစ်တော့လဲဆိုတော့အဲ့ဒီဘုရင်ကအဲ့ဒီရှင်ဘုရင်နားမှာရှိတဲ့အမတ်ကဘုရားသခင်ရဲ့လူစကားကိုနားမထောင်တဲ့အတွက် Prophet Elisha ကဘာပြောလဲဆိုတော့မင်းကမျက်စိနဲ့ပဲမြင်ရလိမ့်မယ်ဒါပေမဲ့မစားရဘူးတဲ့။သူများတသက်ခံတာပဲတွေ့ရမယ်။သူများကောင်းကြီးရလို့တသက်ခံတာပဲသင်ကြားလိုက်ရလိမ့်မယ်ဒါပေမဲ့သင်မစားရဘူး။ဘာကြောင့်လဲဆိုတော့မယုံလို့ကျွန်တော်ဘုရားသခင်ကသူရဲ့နှုတ်ကပတ်တော်ကိုနှုတ်ကပတ်တော်ကနှုတ်ကပတ်တော်ကတွင်တင်လာတဲ့ဆဲဘုတ်တဖို့ပေးခြင်းမျိုးစေ့စိုက်ပျိုးခြင်းပူဇော်တက္ကာတွေပေးခြင်းအူဒီပေးခြင်းဖရာသခင်ရဲ့နှုတ်ကပတ်တော်ကတွင်တင်လာတဲ့အရာတွေကိုကျွန်တော်ဘာမှမလုပ်ယုံကြည်ခြင်းတစ်မျိုးပဲရှိတယ်မျက်စိစုံမှိတ်ပြီးတော့ကျွန်တော်နှုတ်ကပတ်တော်ဝန်ခံခဲ့ဆုံးရှုံးတလို့လို့အရေးအယံတော့တွေ့ရတယ်ဒါပေမဲ့ဒီနေ့ကျွန်တော်မဆုံးရှုံးဘူးက
ကျွန်တော်ကောင်းချီးရတယ်။ဘာကြောင့်လဲ။နှုတ်ကပတ်တော်ကသွန်သင်တာဘယ်တော့မှမှတ်မှားဘူး။နှုတ်ကပတ်တော်အတိုင်းသင်အသက်ရှင်သမျှဘယ်တော့မှနှုတ်ကပတ်တော်ကအကျိုးမရှိပဲသင်ထံကိုပြန်မပြန်လာဘူး။အကျိုးကျေးဇူးနဲ့တကွသင်ရှိကိုပြန်ရောက်လာလိမ့်မယ်။နှုတ်ကပတ်တော်ကသင်ကိုဆယ်ဖို့တဖို့ပေးပါဆိုရင်သင်ဆယ်ဖို့တဖို့ပေးရမယ်။ဖျားလူကဒီနေ့ဆယ်ဖို့တဖို့ပေးခြင်းဆိုတာတော့အခုမှပေးဖို့လိုတာမဟုတ်ပါဘူး။เซโบตะพุเป้จีนဆိုတာဖျားဥစ္စာပဲဖျားဥစ္စာကိုဖျားကိုပြန်ပေးတာဆယ်ဖို့တဖို့ရှိသည်မြောက်ဖျားရဲ့ဘန္နာတိုက်ထဲသူပြန်ယူလာပါလို့ပြောတဲ့အတွက်ငါအိမ်တော်ရဲ့ဘန္နာတိုက်ထဲကိုပြန်ယူလာပါလို့ပြောတဲ့အတွက်တင်းကပြန်ယူလာဖို့လိုအပ်တယ်ဒီစကားကိုမယုံဘဲနဲ့ဟာငါသိမှမကြံတော့ငါဒါလေးသုံးလိုက်ပါဦးမယ် no ယုံကြည်ခြင်းတစ်ခုပဲရှိပါဆယ်ဖျားသခင်ကဘာပြောလဲเซโบตะพุရှိသည်မြောက်ငါရဲ့ဘန္နာတိုက်ထဲကိုယူလာမိုးကောင်းကင်ပဒင်းတကားကိုဖွင့်မီမဖွင့်မီကိုစုံစမ်းကြည့်စမ်းပါစုံစမ်းကြည့်စမ်းပါကိုက်စားတက်တဲ့အကောင်ဘုရားသခင်ဘာလို့ငါဆုံးမမယ်ဆယ်ဖို့တဖို့ပေးတဲ့သူတွေကိုဘုရားကဘာပြောလဲကိုက်စားတက်တဲ့အကောင်ကိုငါဆုံးမမယ်အခုကကိုက်စားတက်တဲ့အကောင်ကပဲကျွန်တော်တို့ကိုဆုံးမနေတာကိုကြီးပဲငွေမလောက်ကိုကြီးပဲပတ်စံမရှိအိုမိသားစုကစားစရာမရှိမိသားစုပြန်ပို့စရာပတ်စံကမရှိမလုံးမလောက်နဲ့ငွေကြီးကျက်တဲတာအဖြစ်ရရိုးရိုးလေးပဲနှုတ်ကပတ်တော်ကပြောတဲ့အတိုင်းအသက်မရှင်လို့နှုတ်ကပတ်တော်ကကြိုးပြောပြီးသားကျွန်ဆယ်ဖို့တဖို့ပေးတဲ့သူတော့ဖခင်ကဘာပြောလဲဆိုတော့ကြိုက်စားတက်တဲ့အကောင်ဆိုတာမမြင်ရတဲ့ယန္တူကျွန်တော်တို့ငွေရေးကြေးမှာမကြွယ်ဝလာဘူးငွေရေးကြေးမှာနစ်နာတယ်ဆုံးရှုံးတယ်အကိုက်စားခံရတယ်အဲ့ဒီကိုက်စားနေတဲ့အကောင်ကိုဘသူကဆုံးမခြင်းလဲဆိုတော့ဖျားသခင်ကဆုံးမခြင်းနေတယ်ဖျားသခင်ကကိုက်စားတက်တဲ့အကောင်ကိုဆုံးမခြင်းပေမဲ့လေယုံကြည်သူကဖျားစကားနားမထောင်တဲ့အတွက်ဖျားကလေဆုံးမဖို့သာအသင့်ပြင်ဆင်တာဒါပေမဲ့ဆုံးမလို့မရဘူးတင်တခါလေးဆရာကြီးရှိမှဆူတောင်းခံတယ်ဆရာကြီးရလဲဆူတောင်းလိုက်တယ်ဟေးကြိုက်စားတက်တဲ့အကောင်ယေရှုနာမနဲ့မင်းတို့ငါမောင်းထုတ်တယ်ဖယ်တာဟိုကြိုက်စားတက်တဲ့ကောင်မထွက်ဘူးဘယ်ထွက်မလဲကျမ်းစာပြောပြီးသားဆယ်ဖို့တဖို့ပြီးမှာပဲကြိုက်စားတက်တဲ့အကောင်ဖယ်ကနှိပ်စက်လို့ရတာသင်ကနှုတ်ကပတ်တော်နီလန်တိုင်းမသွားဘဲနဲ့ကြိုက်စားတက်တဲ့အကောင်ကိုဝိညာဉ်တော်တကိုးနဲ့ပဲတခါတည်းမောင်းထုတ်မောင်းထုတ်ယေရှုနာမ၌ပဲမောင်းထုတ်မောင်းထုတ်မထွက်ဘူးဘာလို့လဲနီလန်မာနေလို့ဖယ်ကဆယ်ဖို့တဖို့ပြီးလာမှာပဲကြိုက်စားတက်တဲ့အကောင်ကိုမောင်းထုတ်လို့ရတာအကြောင်းဘောကမှာငွေရေးကြီးနဲ့ပတ်သက်ပြီးတော့ချစားတယ်လို့ပဲအကိုက်စားခံရလားစီးပွားတွေကျသွားတယ်ပြတ်သွားတယ်လုပ်ငန်းတွေအဆင်ပြေဆယ်ဖို့တဖို့ဖျားဘန္နာတိုက်ဖြစ်မှန်မှန်တဲလာသလားပေးသလားဆိုတာအသိအရေးကြီးပါတယ်ဖျားစကားကိုတကယ် respond လုပ်သလား respond လုပ်သလားအဲ့လိုပြောလို့ပေးုံနဲ့မလုံလောက်ပါဘူးပေးတဲ့နေရာလဲမှန်ဖို့လိုပါတယ်ပေးတဲ့နေရာလဲမှန်ဖို့လိုပါเซโบตะพูอหลุงวยตะโบเนี่ยกูอ่ะกูโกสิทธิ์ใจดิชอบไปไล่ดล่ะโหๆเนี่ยมาปะสันอคักแค้ผิดนี่เนี่ยมาเว้ยงาอหลุงวยตะโบเนี่ยงาเซโบตะพูแท้ไล่ปะตุไอ้ปုံสันမျိုးลุ่นนี่ดล่ะถ้าหมုပ်เว้ยกูวิญญาณอสาซ้าในเนี่ยมาเว้ยเปลี่ยนป่าวินนี่ดล่ะกูวิญญาณอสาซ้าในอะเต็นหนอมาเว้ยเปลี่ยนป่าวินนี่ดล่ะเปลี่ยนกูเปลี่ยนสิบโลบาดงวยจี้ break through ไม่ย่าprosper မဖြစ်လာတာမကြွယ်ဝလာခြင်းအကြောင်းရင်းကတော့နှုတ်ကပတ်တော်အတိုင်းသင် respond မလုပ်လို့ပါမတုံ့ပြန်လို့ပါဖခင်ကသင်ဘဝကိုကြိုက်စားနေတဲ့အကောင်တွေကိုဒီနေ့ဖခင်ဆုံးမပါစေအာမင်ကြီးပဲမထူးပါနဲ့အာမင်ကြီးပဲမထူးပါနဲ့သင်အာမင်ထူးလို့အဲ့အကောင်ကထွက်ပြေးသွားတာမဟုတ်ပါဘူးဆယ်ဖို့တဖို့ပေးရင်အာမင်အောင်ထူးစရာမလိုထွက်ပြေးသွားလိမ့်မယ်တချို့ကဆယ်ဖို့တဖို့ပေးတဲ့အခါဖရာသခင်ရှိမှအကြီးအကျယ်ဆူတောင်းပြီးဆက်ကတ်ခိုင်းတော့ဟိုဆရာကြီးဆရာမတို့ကြီးဒီဟာအသင်းတော်မှာပါဝင်နေဆယ်ဖို့တဖို့ပါအကြီးအကျယ်ကောင်းကြီးပေးပေးပါဆူတောင်းပေးပါဟိုနမိတ်လက္ခဏာမြင်ရဖို့ဟိုကြိုက်စားတတ်တဲ့အကောင်ကိုမောင်းထုတ်ပေးပါမလို့ဆယ်ဖို့တဖို့ပဲထည့်ဘာမှဆူတောင်းပေးစရာမလို့ကြိုက်စားတတ်တဲ့အကောင်ကဖရာဆုံးပါမှာကိုကြတော့မထည့်ဘူးဘလိုင်းကြီးပဲဆူတောင်းခံဖရာကဘလို့မှဆုံးမလို့မရဘူးဖရာဆုံးမချင်တာမှစောင့်နေတာကြားလာပြီဒါပေမဲ့ယုံကြည်သူကဆူတောင်းပဲခံတယ်နှုတ်ကပတ်တော်မတုံ့ပြန်ဘူးနှုတ်ကပတ်တော်မတုံ့ပြန်เซโบตะพุแท้จริงฮะพญาสกาหน้าทําจริงมั้ยงวยี้จี้เนี่ยปะตะเดียพญาไอ้หนอมาปูซอตักกาอยู่ลาจริงမျိုးสิเจ้จริงไส้ปิ้วจริงพญาก็ตู้เยนึกกระบัดตอโต่งเปลี่ยนยังอโจมะเน่สิยုံจีจริงตะคู่เว้ยสิจ้างสามาทีโลပြောเลยจ้างสาลีตะใบออกจี้สิจริงเฮ
ေဘေဩဝါဒစာအခန်းကြီး17ဟေဘေဩဝါဒစာအခန်းကြီး17အခန်းငယ်9မှာစဖတ်မယ်အခန်းကြီး17အခန်းငယ်9ဤနောက်သည်ယုံကြည်ခြင်းအဖြစ်တည်ခြင်းနှင့်လွတ်၍ဘဝပြောင်းရ၏ဘုရားသခင်သည်သူ့ကိုဘဝပြောင်းစေတော်မူသောကြောင့်သူသည်နောက်တဖန်မပေါ်မရှိသူသည်ဘဝမပြောင်းမီဘုရားသခင်၏စိတ်တော်နှင့်တွေ့တော်သူဖြစ်သည်ဟုသက်သေခံခြင်းကိုရလေ၏ဤနောက်ကဘုရားနှင့်တွားလာတယ်အဲ့လိုဘုရားနဲ့တွားလာပြီးဘုရားရဲ့စိတ်တော်နဲ့သူတွေ့ခဲ့တယ်သူဘာပြောလဲဆိုယုံကြည်ခြင်းနဲ့အသက်ရှင်တဲ့အတွက်ဘဝပြောင်းသွားတယ်။အဲ့လို only believes ဆိုတာဘာလဲ။ဘုရားသခင်ကိုယုံကြည်ခြင်းဆိုတာဘာလဲ။ဘုရားသခင်ရဲ့စကားကိုနားခံခြင်းပဲ။အာဗြဟံကဘုရားစကားကိုနားခံပြီးဘာလုပ်လိုက်လဲ။သင်အမျိုးသားချင်းပေါက်ပေါ်များတဲ့ကထွက်ပြီးလင်ငါပြလက်တန်သောပြည်ကိုတွားလို့ပဲပြောတယ်။ခတ်တီတီပဲထွက်ချလာတယ်။တဲ့ nga ကောင်းကြီးဖះ nga ကိုကောင်းကြီးပေးမယ်လို့ပြောထားပြီးသား nga ဆုံးရှုံးစရာမလို့နားထောင်နေကွာနားထောင်နေကွာဘာဖြစ်လဲကွာနားထောင်နေကွာဆုံးရှုံးပလိစေကွာထားခဲ့တယ်ကွာတင်းအမျိုးသားချင်းပောက်ပေါ်လို့ပြောတယ်မိသားစု तू ထားခဲ့တယ်ကွာဥရာမျိုးခါလက်သေးပြီဥရာမျိုးထွက်လာခဲ့တယ်ကွာဆုံးရှုံးပြီလို့ထင်ရတယ်နစ်နာပြီလို့ထင်ရတယ်ဒါပေမဲ့ယုံကြည်ခြင်းတခုတည်းနဲ့ထွက်ချလာတာမဲအာဗြဟံဘဝလုံးဝမဆုံးရှုံးသွားဘူးအဲ့ဒါကိုယုံကြည်ခြင်းလို့ခေါ်တယ်အေးနောက်လဲဘာလုပ်လဲဖះနဲ့ပဲသွားတော့မယ်ကွာဖះသခင်ကိုပဲအားကိုးတော့မယ်ကွာဖះနဲ့ပဲနေတော့မယ်ကွာလူတွေကဆုံးရှုံးနေနစ်နာနေပြီးနောက်ကျနေပြီးပြောပြောဖះနဲ့ပဲသွားတယ်ကွာဆိုဘာဖြစ်သွားလဲဆိုဖះစိတ်တော်နဲ့တွေ့ပြီးတော့အေးနောက်ကဘဝပြောင်းသွားတယ် translate ဖြစ်သွားတယ်ဘလို့ translate ဖြစ်လဲဆိုတော့ဒီနေ့အသွေးအသားရှိတဲ့ကိုယ်ခန္ဓာကနေပြီးတော့ကျွန်တော်ထင်တယ်အေးနောက်က rapture ဖြစ်သွားတဲ့အတွက်ကောင်းကင်နိုင်ငံကိုရောက်သွားတဲ့အတွက်ဖះသခင်ရဲ့နိုင်ငံတော်ဆိုတာဘယ်တော့မှပုတ်ပြတ်တတ်တဲ့ခန္ဓာကိုယ်ကဝင်စားလို့မရအောင်သူ့ဘုရားဘဝပြောင်းလိုက်တယ်အဲ့ဒါဘာလဲဆိုတော့မပုတ်ပြတ်နိုင်တဲ့အဖြစ်ကိုသူရောက်သွားတယ်ဘာကြောင့်လဲဆိုတော့ဘုရားစိတ်တော်နဲ့တွေ့တယ်ဘုရားသခင်ရဲ့ဘုရားသခင်ကိုယုံကြည်ပြီးအသက်ရှင်တယ်အဲ့ဒီအသက်ရှင်ခြင်းကအမြဲတမ်း transformation ကိုဖြစ်စေတယ်ကြောင့်တင်းရဘုရားနဲ့ပတ်သက်ရင်တန်တရားတွေရှိဘုရားနဲ့ပတ်သက်လာလို့ရှိရင်စိတ်မဝင်စားအဲ့လိုဖြစ်နေရင်ဘဝနဲ့နာလိမ့်မယ်အခန်းငယ်6အခိုင်ငယ်6မှာယုံကြည်ခြင်းမရှိလင်ဘုရားသခင်ကြီးစိတ်တော်နဲ့မတွေ့နိုင်ဘုရားကိုဘုရားစိတ်တော်နဲ့တွေ့เสียပါလေယုံကြည်ခြင်းပဲယုံကြည်ခြင်းပဲသင်ရဲ့ဆယ်ဖို့တဖို့ဘုရားအိမ်တော်ထဲထည့်တယ်ဆိုတာဘာလဲယုံကြည်ခြင်းပဲဒါဒါယုံကြည်ခြင်းကို action အနေနဲ့ပြသနေတာလက်တွေ့လုပ်နေတာဘုရားနိုင်ငံတော်မှာမျိုးစိတ်များများချဲတယ်အဲ့ဒါဘာလဲယုံကြည်ခြင်းပဲငါနှုတ်ကပတ်တော်ကိုယုံကြည်တယ်ငါနှုတ်ကပတ်တော်တိုင်းမှာငါအသက်ရှင်မယ်နှုတ်ကပတ်တော်ငါတုံ့ပြန်မယ်အရာယုံကြည်ခြင်းပဲယုံကြည်ခြင်းမရှိရင်တော့ဖះစိတ်တော်နဲ့မတွေ့နိုင်အကြောင်းမူကားဖះသခင်အထံတော်သို့ချင်းကပ်တော်သူသည်ဖះသခင်ရှိတော်မူသည်ကို၎င်းကိုတော်ကိုရှာတော်သူတို့ကအချိုးပေးတော်မူသည်ကို၎င်းယုံကြည်ရမယ်မှန်တယ်ဖះကိုရှာတဲ့သူဖះကိုအချိန်ပေးတယ်နှုတ်ကပတ်တော်ဒီလိုနားထောင်ဖို့အတွက်သင်အချိန်ပေးတယ်ဖះသခင်ထံမှာပဲငါအဖြေရှိမှာပါဆိုပြီးဖះကိုပဲချင်းကပ်တယ်ဖះသခင်ထံချင်းကတဲ့သူဖះကိုရှာတဲ့သူကိုကျမ်းစာဘာပြောလဲအကျိုးပေးတယ်ဆိုတော့ယုံရမယ်စစင်စားကလေးကငါဒီနေ့ဘုရားကြောင့်တွားငါအချိန်လကားကုန်တယ်နှုတ်ကပတ်တော့အစဆုံးနားထောင်ဟုတ်အရှိကြီးပဲဒီဆရာဆိုဟောလိုက်အရှိကြီးပဲဒီဆရာဟောရှိငါတို့ကမကြိုက်ဒီလိုနှုတ်ကပတ်တော့နားထောင်ဖို့ဖះနဲ့ပတ်သက်ပြီးအချိန်ပေးဖို့အတွက်ဆုံးရှုံးမယ်လို့မြင်နေရင်ဒီကျမ်းစာနဲ့မကြိုက်တော့ဒီကျမ်းစာတော့ဗာလဲဖះသခင်ကိုရှာတဲ့သူကအကျိုးပေးခြင်းခံရမယ်ဆိုတော့ယုံရမယ်Hallelujah. Hallelujah. Hallelujah. အခန်းငယ်ခုနှစ်မှာနောအေးသည်မမြင်သေးသောအမှုရာတို့ကိုဖော်ပြတော်ဗျာဒိတ်တော်ခံရပြီးမှဟာမမြင်သေးသောအမှုရာတို့ကိုဖော်ပြတော်ဗျာဒိတ်တော်မမြင်လာသေးဘူးအမေအဲ့ဗျာဒိတ်တော်သူကြိုမြင်လာပြီမဖြစ်သေးတဲ့ဗျာဒိတ်တော်ကိုမြင်ပြီးသူဘာလုပ်လဲယုံကြည်ခြင်းအဖြစ်ကြောက်ရွံ့သောစိတ်ရှိ၍သင်မောကိုတည်လေ၏တဲ့အိမ်သူအိမ်သားတို့ကိုကယ်တင်ခြင်းကသင်မောကိုတည်လေ၏ထိုယုံကြည်သောအဖြစ်လောကီသားတို့ကိုအပြစ်တင်၍ယုံကြည်ခြင်းနဲ့ရှင်သောဖြောင့်မတ်ခြင်းကိုလည်းအမွေခံရ၏။နောအီးကဘာလုပ်လဲ။ဖျားသခင်ထံ vision လာတယ်။ prophecy လာပြီ။သင်ရှိကိုလည်းဖျားက prophecy လာတယ်။
သူ့ရဲ့ prophet တွေအပြည့်စကားလာတယ်။သင်မောဆောက်ပါ။သင်မောဆောက်ပါ။မကြခင်မှာရေလွှမ်းမိုးတော့မယ်။မကြခင်မှာရေလွှမ်းမိုးတော့မယ်။မကြခင်မှာရေလွှမ်းမိုးတော့မယ်။ဒါမှကျွန်တော်စိတ်ဝင်စားအောင်။ကျွန်တော်စိတ်ဝင်စားအောင်။အသင်းတော်မှာဘာတွေ prophet site လုပ်နေလဲ။စိတ်ဝင်စားအောင်။ဟေးအဲ့အတန်းအဲ့အသင်းတော်အာချေအာချေနဲ့ဘာတွေ prophet လာပြု။ဟိုနော်အေးကဘာတွေလာပြောဘာတွေလာပြောနေတာလဲ။ဘာတွေလာပြောနေတာလဲ။ကျွန်တော်တို့တခါလေဖျားသခင်ရဲ့လူတွေကိုကဲ့ရဲ့တယ်ရှုံချတယ်။ဟိုဒီနှုတ်ကပတ်တော်တွေဒီနှုတ်ကပတ်တော်တွေမလိုဘူးလို့ကျွန်တော်တို့ထင်တယ်။ဒါပေမဲ့ကျွန်တော်လွန်ခဲ့တဲ့10နှစ်လောက်မှာတောက်လျှောက်ဖရာသခင်ရဲ့လူတွေဝေငှားတဲ့နှုတ်ကပတ်တော်ဖရာရဲ့ prophet တွေဝေငှားတဲ့အရာကျွန်တော်ဝိညာဉ်ဖခင်ပြောတဲ့အရာကျွန်တော်ဒီအရာဒီအပေါ်မှာအခြေခံပြီးဒီနေ့အသက်ရှင်လာခဲ့တာဒီနေ့ကျွန်တော်ဆုံးရှုံးတော်သူမဖြစ်တော့သင်ဤဖရာသခင်ကိုယုံကြည်လို့တို့ပြုလင်သင်ဒီတည်ကြည်ခြင်းရှိလိမ့်မယ် prophet တော်တို့ကိုယုံကြည်လို့သင်ဒီအောင်မြင်လိမ့်မယ်ကျွန်တော်ဒီနေ့ကျွန်တော်အောင်မြင်လာခဲ့တယ်ကျွန်တော် financial bondage တဲ့မှာကျွန်တော်မရှိတော့ငွေကြေးပိုင်းဆိုင်ရာကြိမ်ချင်းအမင်္ဂလာတွေမှာကျွန်တော်မရှိတော့ကျွန်တော်လွတ်မြောက်သွားပြီကျွန်တော် freedom ရသွားပြီကျွန်တော်ဘဝမှာဒီနေ့ကြောက်ရွံ့ခြင်းနဲ့ဘဝကိုအသက်ရှင်စရာမလိုတော့တကိုးပါတဲ့စိတ်နဲ့အသက်ရှင်ရတယ်ဘာဖြစ်လို့လဲကျွန်တော်နှုတ်ကပတ်တော်ကျွန်တော်ယုံကြည်ခဲ့တယ်ဖယားသခင်ရဲ့လူတွေကကျွန်တော်ကိုဝိညာဉ်စုကျေးဇူးနဲ့တွားဖို့တုံ့တင်တယ်။ဖယားသခင်ရဲ့လူတွေကကျွန်တော်ကိုတန်ရှင်းသောဝိညာဉ်တော်ကိုစာငတ်ဖို့တုံ့တင်တယ်။ကျွန်တော်ဒီအရာတွေကိုအချိန်ပေးခဲ့တယ်။စာငတ်ခဲ့တယ်။ဘာမှမသိဘူး။တန်ရှင်းသောဝိညာဉ်တော်အကြောင်းစာငတ်ပါလို့ပြောတဲ့အခါကျွန်တော်စာငတ်ခဲ့တယ်။နှုတ်ကပတ်တော်စာငတ်ပါလို့ပြောတာဘာမှတော့နားမလည်ဘူး။စာငတ်ပါလို့ပြောစာငတ်မကျွန်တော်ရဲ့ဒီယုံကြည်ခြင်းတစ်ခုဟာနှုတ်ကပတ်တော်တုံ့ပြန်လိုက်တာ။ဒီနေ့ဒီလိုအခြေအနေတစ်ခုရောက်လာပါတယ်။ဒါကြောင့်တရားညီကိုမောင်နှမများအဖြေရရိုးရိုးလေးပါပဲဘာလို့ကျွန်တော်တို့မကောင်းစားလာလဲဘာလို့မကြွယ်ဝလာလဲဆိုတော့အတ္တတာကိုဒီနေ့နှုတ်ကပတ်တော်ပေါ်မှာတိဆောက်နေရလားနှုတ်ကပတ်တော်ကိုယုံကြည်ခြင်းနဲ့တုံ့ပြန်ပြီးဘဝကိုအသက်ရှင်နေရလားနှုတ်ကပတ်တော်ပေါ်မှာအခြေခံတဲ့သူကတော့လေတိုက်လာမလားမိုးပဲရွာမလားကိုရိုနာဗိုင်းရပ်စ်ပဲတိုက်မှာဒီတက်ဆယ်စားပြင်းတဲ့ယောဂါပိုးပဲတိုက်မှာလားဆူနာမီလာမလားမုန်တိုင်းလာမလားအဲ့ဒီအလယ်မှာတည်ကြည်တော့စိတ်ရှိလိမ့်မယ်နှုတ်ကပတ်တော်နဲ့သွာလာတဲ့သူကတော့အဲ့ဒီအလယ်မှာဘုရားသခင်ကကောင်းချီးပေးလိမ့်မယ်ကြောင့်အရေးကြီးတာ only believe ယုံကြည်ခြင်းတကူတည်းရှိပါငါ့ကိုဘုရားသခင်ကနှုတ်ကပတ်တော်ကနေပြောနေပြီငါအဲ့ဒါကိုယုံမယ်ငါအဲ့ဒါကိုယုံမယ်ဖျားငါ့ကိုနိုင်မယ်လို့ပြောတယ်ငါတိုက်မယ်။ကြောင့်ဖျားသခင်ရဲ့လူတွေအားဖြင့်ဖျားဒီနေ့စကားပြောနေပါလေ။အသင်းတော်မှာဆရာမဆာရာအေးအားဖြင့်စကားပြောမယ်။ဆရာဇော်လင်းအောင်အားဖြင့်စကားပြောမယ်။ဆရာမရင်နူးအားဖြင့်စကားပြောမယ်။ကျွန်တော်ဝင်ငါတဲ့နှုတ်ကပတ်တော်အားဖြင့်တော်၎င်း။အခြားဆရာဆရာမတွေအားဖြင့်တော်၎င်း။ဖျားကသူ့လူတွေအားဖြင့်စကားပြောပါလေ။အရေးကြီးတာကျွန်တော်တို့အဲ့စကားတွေကိုနားထောင်ဖို့အချိန်ပေးဖို့ဆန္ဒရှိရဲ့လား။ဒါအပြင်ဒီစကားတွေကိုကျွန်တော်တို့ယုံကြည်ရဲ့လားဒါမှမဟုတ်တန်တရားစိတ်ရှိနေလားစိတ်မဝင်စားဘူးလားကဲရဲ့ပြစ်တယ်နေလားဒါမှမဟုတ်ပဲသင်ဟာယုံကြည်နေလားဒါဆိုရင်တော့ယုံကြည်ရင်တော့သင်ဟာကဲတင်ခြင်းတို့ရောက်နိုင်မယ်ယုံကြည်ရင်တော့ကောင်းကြီးမင်္ဂလာခံစားရနိုင်မယ်ဖခင်ကကြိုပြောတဲ့ဖခင်ဖြစ်တယ်ဒါကြောင့်ဖခင်သခင်ရဲ့နှုတ်ကပတ်တော်မွေ့လျော်ဖို့အတွက်ဒီနေ့စာငတ်ပါဒီနေ့စာငတ်ပါအဲ့ဒီနှုတ်ကပတ်တော်နိုင်မွေ့လျော်တော်သူတို့ဟာမင်္ဂလာရှိကြတယ်ဒီနေ့မင်္ဂလာရှိတဲ့တင်းသူတင်းသားတွေများစွာပေါ်လာမယ်တသက်ခံချက်တွေအများကြီးပြောင်းကြမယ်ဆရာကြီးနှုတ်ကပတ်တော်အတိုင်းပဲဘဝကိုအသက်ရှင်တာကောင်းကြီးရတယ်နှုတ်ကပတ်တော်အတိုင်းပဲဘဝကိုအသက်ရှင်တာဒီနေ့ကျွယ်ဝလာတယ်ဆိုတော့တသက်ခံချက်တွေကြားလာမယ်ဖခင်ရဲ့နှုတ်ကပတ်တော်အတိုင်းဆယ်ဖို့တဖို့မှန်မှန်ပြီးပါဆယ်ဖို့တဖို့ဖခင်သခင်ရဲ့အိမ်တော်ကိုယူလာပါရတဲ့နီးလန်းရှာအောင်အကြောင်းပြချက်လုံးဝမပေးပဲကျွန်တော်နီးလန်းရှာပါဖျားသခင်ဧကံအမှန်ကောင်းကြီးပေးလိမ့်မယ်။ဖျားပြောပြီးသား깟စားတက်တဲ့အကောင်ကိုငါဆုံးမမယ်လို့ပြောပြီးတဲ့အတွက်လက်တွေ့လုပ်ကြည့်ပါ။ဖျားရဲ့စကားကိုနားထောင်ကြည့်ပါ။ believe လုပ်ပါ။ယုံကြည်ရဲပါ။အဖြေပေါ်လာလိမ့်မယ်။ hallelujah ကျမ်းစာပြောပြီးသားယုံကြည်ခြင်းရှိရင်ထိုးတောင်းကိုနေရာမှရွှေ့လို့ပင်လယ်၌ကြလို့လို့ပြောထိုးသူဆိုတဲ့အတိုင်းပဲဖြစ်လိမ့်မယ်။ hallelujah သင်ဒီယုံကြည်နိုင်သလားယုံကြည်လေကဲတင်ခြင်းတို့ရောက်လိမ့်မယ်ဟာလေလုယဘုရားကရိုးရိုးလေးပဲမေးတယ်သူကဘာလာပြောလဲကိုတော့ကျွန်တော်နူနာရှိတယ်ကျွန်တော်မကြမ်းပါဘူးဘုရားသခင်ကပြောတယ်မင်းအဲ့ဒါကိုပျောက်ကင်းမယ်လို့ငါတက်နိုင်တယ်ဆိုတော့ယုံတော်တယ်ယုံတယ်တဲ့ယုံရင်မင်းလွတ်ပြီးတယ်ဟာလေလုယအဲကြောင့်ဘုရားသခင်က
တက်နိုင်နေဆိုတော့သင်ယုံသလားကြောက်တက်နိုင်နေဖျားကိုကိုးကွယ်ပြီးဒီနေ့ရှုံးနေမယ်လို့ဘာမှတွေးစရာအကြောင်းမရှိဘူးအဲ့တော့ညီကိုမောင်နှမမြစိတ်တက်မကြနဲ့စိတ်တက်မကြနဲ့အခုမလေးရှားနိုင်ငံမှာနေတဲ့ကာလမှာစိတ်တက်ကြစရာအကြောင်းလုံးဝမရှိဘူးဖျားသခင်တက်နိုင်တာကိုယုံသလားယုံသလားသူနှုတ်ကပတ်တော်ကပြောလာတာတွေအလုံးကဖြစ်မယ်ဆိုတာကိုယုံသလားဖျားသူ့သားသမီးတွေကိုဘယ်တော့မှမစွန့်ပြစ်ပါဘူးအဲ့ဒါကိုယုံသလားယုံရင်တော့ဒီကောင်းကြီးမင်္ဂလာကိုခံရလိမ့်မယ်ကျွန်တော်ကယုံတယ်ဖရာသခင်ဘယ်တော့မှသူ့သားသမီးတွေကိုအဆက်ခွဲတဲ့ဖရာမဟုတ်ဘူးသူနဲ့တွားလာတဲ့သူတွေကိုဘယ်တော့မှအဆက်ခွဲတဲ့ဖရာမဟုတ်ဘူးအမြဲတမ်းမျက်နှာသာပေးပြီးချီးမြှောက်တဲ့ဖရာကျွန်တော်တည်းမှာဖရာနဲ့ပတ်သက်ရင်ကျွန်တော်မြင်တဲ့အမြင်အဲ့အမြင်တစ်ပြိုးတည်းပဲရှိတယ်ဖရာကငါ့ကိုကောင်းကြီးပေးဖို့ပေးမယ်ဖရာသခင်ငါ့ကိုချီးမြှောက်ကိုချီးမြှောက်မယ်ငါအဆက်ခွဲစရာမလိုငါရှုံးနေစရာမလိုဖရာငါ့ကိုမျက်နှာသာပေးလိမ့်မယ်ငါကောင်းကြီးရလိမ့်မယ်လူတွေငါ့ကိုစွန့်ပစ်လိုက်ပြီလားလူတွေငါ့ကိုမေ့နေပြီလားရောတက်လို့ပဲသူ prophet ပြုတ်လိုက်တဲ့အိမ်မက်အနက်ကိုပြန်ပေးလိုက်တဲ့အမက်ကဘာရောက်သွားလဲဆိုလို့ရှိရင်ဒီနေ့ထောင်ထဲကထွက်လဲထွက်ကောရောတက်ကိုနှစ်နှစ်မေ့သွားတယ်အဲ့လူတွေမေ့ပေမဲ့ဖရာသခင်ကမမေ့တယ်ဖရာတတိပြန်ပေးတယ်ဖရာအဲ့ဒီလိုမျိုးတင့်ဘဝမှာ तू အတူရှိနေတာယုံကြည်ခြင်းတစ်ခုတည်းရှိပါတင်လုံးဝမဆုံးရှုံးသေးဘူးမဆုံးရှုံးသေးဘူးမဆုံးရှုံးသေးဘူးဒီနေ့နေ့တိုင်းမှာဝန်ခံစေခြင်းနဲ့နေ့တိုင်းမှာဖရားကိုကျေးဇူးတော်ချီးမွမ်းစေခြင်းနဲ့အဲ့ဒါပါလေငါမရှုံးသေးဘူးငါမျက်နှာသာရအောင်မယ်ငါကောင်းကြီးမင်္ဂလာခံစားဖို့ရောသက်ကိုမမေ့တဲ့ဖရားငါ့ကိုလည်းမမေ့သေးဘူးယာကုပ်ကိုမမေ့တဲ့ဖရားငါ့ကိုမမေ့ဘူးသူ့ရဲ့သားသမီးတွေဗြိညင်ထဲမှာရှိတဲ့သားသမီးတွေအာဗြဟံဣဇက်ယာကုပ်ရဲ့ဗြိညင်ထဲမှာရှိတဲ့သားသမီးတွေမမေ့တဲ့ဖရားကငါ့ကိုလည်းမမေ့သေးဘူးယုံကြည်ခြင်းတစ်ခုလည်းရှိပါယုံကြည်ခြင်းတစ်ခုလည်းရှိပါဖျားငါ့ကိုကောင်းချီးပေးမှာဖျားငါ့ကိုတင်းမောဆောက်ဆိုရင်ငါဆောက်မယ်ကွာဖျားတကယ်ငါ့ကိုထွက်လာလို့ပြောရင်ငါထွက်လာမယ်ကွာဖျားငါ့ကိုဒီမှာနေလို့ပြောရင်ငါဒီမှာနေမယ်ကွာဣဇက်ကိုဖျားကဘာဦးချမ်း26မှာပြောတယ်ဟေ့တခြားမျိုးမသွားနဲ့အဘိမလက်မင်းရှိတဲ့ဂေရာမျိုးမှာပဲဆက်နေဆက်နေပြီး तू ဘာလုပ်လဲအလုတ်လုတ်တယ်အလုတ်လုတ်တဲ့ခါတနှစ်အတွင်းမှာပဲအစတရာကောင်းချီးမင်္ဂလာကိုခံစားရတယ်ဘလောက်တောင်မှကောင်းချီးရလဲဆိုတိုင်းပြည်ရဲ့ဘရင်ကိုယ်တိုင်ကိုကဣဇက်ကိုဘာလို့ဆိုသူတို့နိုင်ငံကညီမောင်းထုတ်ရတယ်ဘာလို့ဆိုဣဇက်ကအရန်ကြွယ်ဝလုံးလို့မင်းဟာငါတို့အထက်တကိုးကြီးတယ်ဆိုပြီးတော့ဘရင်ကိုယ်တိုင်ကပြောလာတယ်သင်အတ္တတာမှာအဲ့ဒီလိုမျိုးကောင်းကြီးမင်္ဂလာတွေ manifest ဖြစ်လာလိမ့်မယ်ရေးကြီးတာဖရာသခင်ရဲ့စကားတော်ကိုယုံကြည်ခြင်းတကူလည်းရှိပါ။အဲ့တော့ကျွန်တော်ဒီနေ့မှာတော့အဓိကနှစ်ချက်ပဲပြောချင်တယ်။အဓိကနှစ်ချက်ပဲဖရာကိုယုံကြည်ခြင်းရှိ prophet တော်ကိုယုံကြည်ဖရာကိုယုံကြည်မယ်ဖျားသခင်ရဲ့လူတွေဝေငှားတဲ့ prophecy နှုတ်ကပတ်တော်ကိုယုံကြည်မယ်။ဒီနှစ်ချက်ပဲ။ဖျားငါ့ကိုမစွန့်ပစ်ဘူး။နောက်တစ်ချက်ကဖျားစကားကိုငါနားထောင်ပြီးငါဆုံးရှုံးစရာအကြောင်းလုံးဝမရှိဘူး။အဲ့အတိုင်းယုံကြည်ပြီးအသက်ရှင်။အောင်မြင်ခြင်းလုံးဝရလိမ့်မယ်။ကောင်းကြီးမင်္ဂလာလုံးဝခံစားရလိမ့်မယ်။နှုတ်ကပတ်တော်မှာမွေးလျော်နှုတ်ကပတ်တော်မှာမွေးလျော်ဖို့အတွက်ပြင်းတဲ့သူလုံးဝမဖြစ်ပါနဲ့လို့အားပေးရင်ဒီနှုတ်ကပတ်တော်ကိုကျွန်တော်ညီကုန်းချုပ်ပါတယ်အရောက်တိုင်းပေါ်မှာဖျားရှင်အထူးပဲကောင်းချီးပေးပါစေကျွန်တော်ခဏလောက်ဆူတောင်းပေးခြင်းတယ်ဟာလေလုယာဟာလေလုယာကိုတော့ကျွန်တော်မလေးရှားမှာရှိတဲ့မြန်မာနိုင်ငံသားအသီးသီးကိုကောင်းချီးပေးပါတယ်ဒီနေ့နှုတ်ကပတ်တော်နားထောင်နေတဲ့လေးရှားနိုင်ငံမှာရှိကြတဲ့ညီကိုမောင်နှမတွေကိုလည်းကောင်းချီးပေးပါတယ်တို့ရဲ့အပေါ်မှာဝိညာဉ်တော်လှုပ်ရှားပါဒီနှုတ်ကပတ်တော်ခံယူကြတဲ့သူအသီးသီးပေါ်မှာလည်းဖျားသခင်ကောင်းချီးမင်္ဂလာကိုမွတ်ဆိုပါတယ်ဝိညာဉ်တော်တို့အားလုံးပေါ်မှာလှုပ်ရှားပါကိုတော့မလေးရှားနိုင်ငံရဲ့ဒီနေ့ဒီလိုအခြေအနေဒီလိုအခက်အခဲအချိန်ကာလမျိုးမှာမြန်မာနိုင်ငံသားတွေရဲ့အပေါ်မှာကိုတော်ဟာနမိတ်လက္ခဏာလုတ်ပါမိအကြောင်းကျွန်တော်ဆူတောင်းနေအထူးသဖြင့်ယုံကြည်သူတွေဟာမှောင်မိုက်မှာအလင်းဖြစ်စေပါဤလောကရဲ့အလင်းဖြစ်စေပါဤလောကရဲ့စားဖြစ်စေပါကျွန်တော်တို့ကိုတော်အပေါ်မှာစိတ်ချပါလေကိုတော်ကောင်းချီးပေးမယ်ဖျားသခင်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကိုတော်ကိုပဲဖတ်တွေ့တယ်ကိုတော်ကိုပဲမိခိုးတယ်ကိုယ်တော်နှုတ်ကပတ်တော်ပေါ်မှာပဲမိခိုးတဲ့သားသမီးများဖြစ်စေပါကိုတော်ယေရှုတင်နေဒီနေ့ကိုတော်နှုတ်ကပတ်တော်ပေါ်မှာမိခိုးတဲ့သားသမီးတွေသူတို့အရောက်တိုင်းကိုဖြစ်စေပါနှုတ်ကပတ်တော်အပေါ်မှာပဲဘဝကိုအခြေခံအုံမြစ်တိဆောက်တော်သူများဖြစ်စေပါကိုတော်နှုတ်ကပတ်တော်ကိုနားထောင်ပြီးဆုံးရှုံးသွားရဲဆိုတာလုံးဝမရှိပါဘူးကိုတော်နှုတ်ကပတ်တော်အတိုင်းတုံ့ပြန်လို့ကျွန်တော်တို့ဆုံးရှုံးသွားရဲဆိုတာလုံးဝမရှိပါဘူးဒါကြောင့်ဒီနေ့နှုတ်ကပတ်တော်နဲ့အသက်ရှင်တဲ့ညီကိုမောင်နှမများဖြစ်ဖို့ယေရှုခရစ်တော်နာမနဲ့ကောင်းချီးပေးတယ်။ကျွန်တော်တို့အပေါ်မှာငွေရည်ကြီးနဲ့ဆိုင်တဲ့ဖိုးဖောက်မှုကောင်းချီးမင်္ဂလာတက်ရောက်ဖို့ဆုတောင်းပေးတယ်။ဒီနေ့ကစပြီးငွေရည်ကြီးနဲ့ပတ်သက်ပြီးအောင်မြင်ခြင်းနဲ့သူများငွေရည်ကြီးနဲ့ပတ်သက်ပြီးကြွယ်ဝခြင်းနဲ့သူများငွေရည်ကြီးနဲ့ပတ်သက်ပြီးတော့ငွေကြီးချိန်စာကားတွေလွတ်မြောက်ခြင်းနဲ့သူများငါနှုတ်ကပတ်တော်အတိုင်းပဲငါဒီနေ့တုံ့ပြန်တော့မယ်။ငါရဲ့ငွေရည်ကြီးကိုငါဒီနေ့
နှုတ်ကပတ်တော်အတိုင်းဆုံးဖြတ်ချက်ချတော့မယ်။ငါဒီငွေကြီးကိုငါအိုင်ဒီယာငါစိတ်ကြိုက်လုပ်ခဲ့တာကြာပြီ။ဒီနေ့ဘုရားသခင်ပေးအပ်လာသမျှကောင်းကြီးမင်္ဂလာကိုနှုတ်ကပတ်တော်အတိုင်းပဲငါတုံ့ပြန်တော့မယ်လို့ဒီနေ့ကစပြီးဆုံးဖြတ်ချက်ချပါ။သင်ဘဝရဲ့ငွေကြီးနဲ့ဆိုင်တဲ့ငွေကြီးနဲ့ဆိုင်တဲ့ကောင်းကြီးမင်္ဂလာသည်ကျွန်တော်ဒီနေ့အာမခံတဲ့တနှစ်အတွင်းမှာဒီတနှစ်အတွင်းမှာပဲဒီလကနေစတွက်ပါဒီလကနေပြီးတော့ဒီဩဂတ်လကနေပြီးတော့လာမယ့်2021ဩဂတ်လအတွင်းမှာငွေကြီးကြီးနဲ့ဆိုင်တဲ့တင့်ရဲ့ဝင်ငွေပုံစံဟာလုံးဝပကတိပြောင်းသွားလိမ့်မယ်အချို့တွေအစတရာသောအချို့ကိုခံစားရလိမ့်မယ်ယေရှုခရစ်တော်နာမ၌ငွေကြီးပိုင်းဆိုင်ရာကောင်းကြီးမင်္ဂလာတို့တို့အပေါ်မှာစေလွှတ်ရင်းနဲ့သခင်ယေရှုဖျားနာမတော်မြတ်၌ဆုတောင်းဆက်ကပ်လျက်အံ့နံပါလေအဖဖျားရှင်အာမင်အာမင်အရောက်တိုင်းပေါ်မှာဖျားရှင်အထူးပဲကောင်းချီးပေးပါစေ။